ဒီကနေ့သာသနာတော်နှစ်2566ခုကောဇာနှစ်1384ခုဘာပေါင်းလာပြီကျော်၈ရက်ဥပုသ်တဲ့နေ့နနက်ခင်းခါကာလပြင်းဦးလယ်မြို့နယ်ပြင်စာရွှေချောင်းတစ္ဆာရွှေစီကျောင်းတိုက်တွင်မှာဥပုသ်တဲ့များဆောင်တော်ဖို့ရောက်ရှိလာရတဲ့ဥပုသ်တဲ့တက္ကသိုလ်များဆရာကြီးဆရာလေးများတိုင်းမောကနေဥပုတ်တရားများနာယူကျင့်ယူနေကြတဲ့တရားတော်မှာများအလုံးအတွက်ဘုန်းတို့ဥပုတ်တရားနာယူဝတ်နာယူကြပါ့မယ်ပေါ့နော်ပြီးတော့ဒီကနေ့ဘုန်းတို့သစ္စာရွှေစီကျောင်းတိုက်အတွင်းမှာသတင်းသုံးနေထိုင်ကြတဲ့တန်ခါသီလရှင်အလုံးကိုမန္တလေးမြို့မှာနေထိုင်တဲ့တရားကြီးဥစိန်ဝင်းတို့ဣသားစုကရှင်မြတ်ဆက်ကတို့တိုင်းကြတယ်ပေါ့နော်အဲ့တော့ဘုန်းတို့နမောရဏတရားရောဘုဒ္ဓတရားရောအလုံးပေါင်းပြီးတော့နာယူကျင့်ကြရမယ်ပေါ့နော်အဲ့တော့ဘုန်းတို့ဟိုစာအသက်မကြည့်နိုင်တဲ့အတွက်ကြောင့်တရားအသက်တော်တော်နဲ့ဟောနိုင်အောင်မှာမဟုတ်ဘူးပေါ့နော်အဲ့တော့ဒီကနေ့နာယူဝတ်လောက်အတရားလေးများဟောပါမလို့ဆိုတာစဉ်းစားလိုက်တော့အလုံးမှနှစ်သက်ခဲ့ရတယ်စိတ်ထဲမှာလည်းပဲမကြခဏဟောဖို့တဲ့အတွက်ကြောင့်အစအဆုံးစာပြန်ကြည့်စရာမလိုပဲနဲ့ကိုယ်စိတ်ထဲမှာစာပြန်ကြည့်စရာမလိုပဲနဲ့နားလည်မှုရှိထားတဲ့တုတ်တန်လေးတစ်ခုပေါ့နော်ကျဲချဲ့ပြီးတော့ဟောမယ်ဆိုရင်တော့လည်းပဲတရားအရှိဟောလို့ရပါတယ်အလွန်ကောင်းတဲ့တရားပါပဲအနစ်ချုပ်ပြီးတော့ပြောလိုက်မယ်ဆိုရင်လည်းပဲနာယူဝက်လောက်နဲ့လိပ်ပတ်လေအောင်သဘောပေါက်အောင်ဘုံတို့ပြောနိုင်ပါလိမ့်မယ်နော်အဲ့ဒီတရားဒေသနာကခန္ဓာဝကသံယုတ်ပါဠိတော်မှာမှတ်တမ်းတင်ထားတယ်ဒေဝဒဟသုတ်တန်တဲ့ဒေဝဒဟနိဂုံးမှာဖြစ်ပေါ်လာတဲ့တရားဒေသနာမို့လို့ဒေဝဒဟသုတ်တံလို့ကောင်းစဉ်ပြပြီးတော့မှတ်တမ်းတင်လို့ပို့ခဲ့ကြတယ်။ဒီရောက်မှကိုနှစ်ခါရှိပြီလည်းတူဟောတာ။အဲ့ဒီတရားလေးကိုပြောတိုင်းပြောတိုင်းဒါလေးကိုအလွတ်ရအောင်လုပ်တာပြန်မေးတိုင်းမေးတိုင်းပြောနိုင်မစေကြီးလို့အဲ့လိုပြောခဲ့ဘူးတယ်ကိုမေးကြည့်နော်။ဘုရားကခောင်းနဲ့ပေါ်လာဒီလုံးစီရတော့ဘုရားကြီးကတရားဟောလို့ရှိရင်အမြဲတမ်းဓာတ်ရုပ်ခန္ဓာမှာတုတ်တန်ကြီးဟောတယ်ဓာတ်ရုပ်ခန္ဓာမှာတုတ်တန်ဆိုတာတစ်တုံကြီးမျောတာလေတစ်တုံကြီးရဲ့ပင်လဲအမုတ်တရားတွေကိုသွားတဲ့ခရီးမှာအန္တရာယ်ရှစ်ချက်မကြုံရရင်ပင်လဲတုတ်တရားကိုချက်ချုံမှုမှုရောက်အဲ့လိုပဲဘုန်းဘုန်းတို့ရဲ့ဒီတမ္မာဒိဋ္ဌိမြေကြီးเจ้าမှာစီးဆင်းနေတဲ့ဘုန်းဘုန်းတို့အယူမှန်ရှိကြတဲ့ပုဂ္ဂိုလ်တွေအားလည်းပဲနိဗ္ဗာန်တည်းဟူသောပင်လယ်သမုဒ္ဒရာကိုအန္တရာယ်ရှစ်ချက်နဲ့အန္တရာယ်ရှစ်ချက်ကလည်းလွတ်လုံနိုင်လို့ရှိရင်သူလည်းပဲနိဗ္ဗာန်ရောက်အေးရွှေပြီးတော့ဘုန်းဘုန်းတို့ဟောတာရှိပါနိဗ္ဗာန်ခရီးနဲ့အတားအဆီးများဆိုအဲ့ဒါဆိုကြီးအမြဲတမ်းตาကြီးပဲရှိရှိနားကြီးပဲရှိရှိထာတို့ခန္ဓာမှာတုတ်တယ်အဲ့တော့ဘေးကပြောစမှတ်ကိုတွင်းနေတော့တီလုံးဆိုတာဘုန်းဘုန်းတို့စိတ်ခွန်သာဖြူဝေးရနောင်နာမှာရှိဒီလုံးတော့တော့တုံ့ပြောပါပဲကွာလို့ပြောကြတယ်ဟုတ်လားဆရာတော်ကြီးတရားဟောတော့မှဆိုတိတုံ့ပြောပဲတော့ဒီနေ့တော့ဆရာကြီးရတယ်မင်းတို့ငါအဲ့လိုပြောတာ gain ငါမေးမယ်မင်းတို့ဖြေနိုင်လားဆိုမေးတယ်တရားအောင်မဖြေနိုင်အဲ့ဒါနဲ့မင်းတို့မဖြေနိုင်မချင်းဒီလုံးကတော့တုံ့ပြောပဲဆက်ဟောရအောင်ပါနော်အဲ့တော့ဘုန်းတို့လည်းအခုဒီဒေဝဒဟသုတ်တံကအလုံးကိုကြိုက်ပါအကြိုက်ဆုံးလို့တော့ပြောလို့ရတယ်ပြည်လည်းပြည်စုံလို့ပါตัวอโลอะซงน้าเหลบอโลอะซงอะหยาปี่ซงตัวไกลเปาะจีอ่ะยัสวาพะละแทกะยะหันโดริณียาตะบ้าโกตั้วปี้ณีจาถ่ายญะเมตะรินต้งญะเมซูรอยัสวาพะโกลาปี้รอนึกเสร็จจาชิโคจาเอ้อโลนึกเสร็จดอยัสวาพะเอ้ยินโนคีตั้วกะนี่นะอะยะตะบ้าโกตั้วกะนี่အဘလာနှုတ်ဆက်တာဟုတ်ပြီ။အင်းတို့ရဲ့နောင်တော်ကြီးတာရိပုတ္တရာစီကိုနှုတ်ဆက်ပြရမည်လား။အဲ့လိုမျိုးတော့
နှုတ်ဆက်ရသေးပါဘူးဖေဟာအေးအဲ့လိုဆိုရင်တာလီပုတ္တရာဒီလည်းတွားပြီးတော့နှုတ်ဆက်လိုက်ကြအောင်လို့အစောဖေဟာမိန့်ရှိအဲ့ဒါနဲ့အဲ့ဒီယဟန်တော်တွေဟာရှင်သာတိပုတ္တရာစီကိုဝင်ပြီးတော့ရှ िख ိုးကြနှုတ်ဆက်ကြနှုတ်ဆက်ကြတော့ရှင်သာတိပုတ္တရာကအရှင်တို့တဲ့နိုင်ငံရချတိုင်းတစ်ပါးကိုတွားပြီးတော့သတင်းသုံးကြမယ်ကိုကိုကိုရောသူတော်ဘုရောသာသနာပြုကြမယ်တင်တို့အတွက်အဲ့ဒီနိုင်ငံရချတိုင်းတစ်ပါးအရတစ်ပါးမှာပညာရှိလို့အမည်ခံထားကြတယ်တမနာပြမနာတွေများစွာရှိတယ်အဲ့ဒီပညာရှိအမည်ခံထားကြတဲ့တမနာပြမနာတွေကငါရှင်တို့ကိုယသွာဘုရားရဲ့တပည့်တွေဆိုတာမတိပဲနေမှာဘူးတိလိမ့်မယ်အဲ့ဒါလို့တိတဲ့အခါမှာငါရှင်တို့ကိုမေးကြလိမ့်မယ်အေးတင်းတို့ရဲ့ဆရာယဟန်ဂေါရမဟာဘလို့အယူဝါဒရှိတယ်လို့မေးခဲ့မယ်ဆိုရင်ငါရှင်ကဘလို့ဖြေမလဲတဲ့ခိုင်တရားအဲ့ဒီကစနော်ယသွာဘုရားရဲ့အယူဝါဒတဲ့ယသွာဘုရားလေးတင်ချင်းတဲ့ကဘာတသိပ်ပါရမီဖြည့်ပြီးတော့မှသဗ္ဗညုတဉာဏ်ကိုရပြီ45ပါးကာလကြာဟုတ်ကဲ့ဟုတ်ကဲ့ဝါဒစကားတွေယသဝဘုရားရဲ့စကားနှစ်ချုပ်မေးတာတင်းတို့ရဲ့ဆရာယဟန်ဂေါရမဟာဘလို့အယူဝါဒရှိလဲလို့မေးရင်တင်းတို့ဘလို့ဖြစ်မလို့ဆိုတော့အရှင်ဘုရားတဲ့ဒီလိုလေးနေတဲ့အကြောင်းအရာတွေကိုသိဖို့အတွက်ပဲအရှင်ဘုရားစီကိုတပြောတော့အဝေးရက်နေလာခဲ့ရတာတဲ့သူတို့မသိတာမသိဘူးလို့မပြောဘူးဟုတ်လားနော်ဒါကြောင့်အဲ့ဒီအကြောင်းအရာကိုအရှင်ဘုရားပဲဖြေပေးပါအဲ့ဒီတော့မှရှင်သာတိပုတ္တရာတရားဆက်ဟောတယ်ဆိုရပါစို့နော်အရှင်တို့တဲ့နော်နိုင်ငံရချအတိုင်းတစ်ပါးအရတစ်ပါးမှာပညာရှိအမည်ခံရတဲ့တမနာပြမနာတွေဟာတင်းတို့ကိုတင်းတို့ရဲ့ဆရာယဟန်ဘုရမဟာဘလို့ယူဝါဒရှိလဲလို့အကယ်၍မြေမေးခဲ့မယ်ဆိုလို့ရှိဖြေလိုက်ပါတဲ့တို့ရဲ့ဆရာမြတ်စွာဘုရားဟာသန္ဓရာဂဝိနည်းခါကြီးသန္ဓရာဂပယ်ရှားရေးကိုဟောပြတဲ့အယူဝါဒရှိတယ်လို့ဖြေလိုက်ပါတဲ့ပါဠိလေးပါမှတ်ကြနော်သန္ဓရာဂဝိနည်းခါကြီးသန္ဓရာဂနော်စကလုံးလေးနှလုံးသန္ဓကြောက်တယ်နော်သန္ဓဆိုတာနှစ်သက်တယ်နော်ရာဂဆိုတာစွဲ့မဲ့တယ်တေဝကောင်းရင်အဲ့ဒီတရားနှလုံးလုံးကလောဘကိုကြီးညွှန်းတာဟောဘုံဘုံနားလေလို့ပြောရရင်တော့သန္ဓကလောဘအပြော့သားလေးပဲရာဂကလောဘအပြင်းသားပဲမရမနေနိုင်မမြင်ရမနေနိုင်စွဲနေဟုတ်လားသန္ဓကတော့လောဘအပြုတ်သားလေးပေါ့အဲ့တော့သန္ဓရာဂဝိနည်းခါကြီးသန္ဓရာဂလို့ဆိုတဲ့လောဘတရားကိုဖယ်ရှားရေးကိုဟောပြတဲ့အယူဝါဒရှိတယ်လို့ဖြေလိုက်ပါတဲ့။တန်မြတ်စွာဘုရားအယူဝါဒနှစ်ချုပ်ပဲ။ဘုရားတို့ကိုယ်ဝယ်နေတဲ့မြတ်စွာဘုရားရဲ့အယူဝါဒနှစ်ချုပ်ဟာဘာလဲလို့မင်းစိတ်ထဲမှာပိုင်ပိုင်နိုင်နိုင်မှတ်ထားတာ။လောဘဖယ်ရှားရေးကိုဟောပြတဲ့အယူဝါဒအစွာဘုရားအယူဝါဒဒါပဲ။လောဘဖေရှားရေးကိုဟောပြတဲ့အယူဝါဒယသောဘဲအယူဝါဒအနှစ်ချုပ်ပါဒါပဲเนาะအဲ့လိုတင်းတို့ကဖြေလိုက်လို့ရှိရင်ထပ်ပြီးတော့မေးလိုက်မယ်တဲ့အဲ့ဒီပုံကိုတွေဟာပညာရှိတဲ့ပုံကိုတွေဖြစ်တဲ့အတွက်ကြောင့်အဆင့်တက်ပြီးတော့မေးကြလိမ့်မယ်ဘလို့မေးနိုင်လို့ဆိုတော့ဘာတွေရဲ့ပုံမှန်ဖြစ်နေတဲ့လောဘကိုပယ်ရမှာလို့ဟောတာတော့ဒီလိုဆက်မေးလာလိမ့်မယ်လောဘကိုပယ်ရှားမယ်လို့ဟောတာဟုတ်ပြီဘေးရာရဲ့ပုံမှာဖြစ်နေတဲ့လောဘကိုပယ်ရှားအောင်လို့ခေါ်တာလို့အဲ့လိုမြင်မိခဲ့မယ်ဆိုလို့ရှိရင်ခန္ဓာ၅ပါးရဲ့ပုံမှာဖြစ်ပေါ်နေတဲ့သန္ဓရာဂကိုပယ်ရှားရမယ်လို့ခေါ်တာပါလို့ဖြေလိုက်ပါတဲ့။ဟောဘာရဲ့ပုံမှာဖြစ်နေတဲ့လောဘကိုပယ်ရမှာလဲတော့ခန္ဓာ၅ပါးနဲ့နော်။အဲ့တော့ခန္ဓာဆိုတဲ့စကလုံးလေးကဘုရားဘာသာဝင်တရားနာတဲ့ရင်းတဲ့အတွက်ကြောင့်အလွန်ကျွမ်းကျင်တယ်ပေါ့နော်။ခန္ဓာနဲ့ကြားနေရတဲ့ခန္ဓာခန္ဓာဆိုတာအဖွဲအစီအပေါင်းအစုအစုအဝေးအစုအပေါင်းမတူတာတွေရောတူတာတွေရောစုပေါင်းထားတာခန္ဓာလို့ခေါ်ဟုတ်လားအဲ့ဒီခန္ဓာ၅ပါးလူတိုင်းကြားဖို့တဲ့ယူပက်ခန္ဓာဝေဒနာခန္ဓာသင်္ကြန်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာသူရပြန်စုမယ်ဆိုရင်ရုပ်အစုအဝေးယူပက်ခန္ဓာကတစ်ပုံနာမ်အစုအဝေးနာမခန္ဓာက၄ပုံခန္ဓာ၅ပါးဟုတ်လားရုပ်အစုအဝေးတဲ့ရုပ်ဆိုတဲ့စကားလေးပါဠိလိုရူပလို့ရေးထားတာဒီကိုပမာလို့ရှားကောက်တစ်ချောင်းမြင်ပတ်သက်ရုပ်ရေးလိုက်တယ်။ဘာသာပြန်လိုက်တယ်။ဘုံစိတ်တဲ့တော့ရုပ်ဆိုနားမလည်ပါဘူး။ဟုတ်လား၊ तू ကရုပ်လို့ရေးထားတယ်၊ရုပ်လို့မြင်လိုက်ရတာပေါ့နော်။ရူပဆိုတဲ့စကားကိုရုပ်လို့ပြောလိုက်တယ်။အဲ့တော့ရုပ်ဆိုတာဘာလို့ထပ်ပြီးတော့ဘုံတို့သိဖို့လိုးလာပြန်တယ်လို့ထင်တယ်။အမှန်ကရူပဆိုတဲ့ပါဠိစကားလေးရဲ့ဒ
ဒါရဲ့အတိပ္ပယ်ကဖောက်ပြန်ခြင်းလို့အတိပ္ပယ်ရတယ်။မင်္ဂရူပကိုဖောက်ပြန်ခြင်းလို့ပြောလိုက်ရင်ကိုကောင်းတာပေါ့။ကိုယူပကိုရုပ်လို့လောက်တာလေခါကြတော့။ဟာသူတို့သူခင်တဲ့သူတို့နားလိုက်ရင်နားလိုက်မှာပေါ့နော်။ဒီခေတ်ကြတော့ရုပ်ဆိုတော့နာဆိုတော့ပါနာဆိုတာနာမနာမဒါမှမဟုတ်နာဝေရီလို့ရှင်နာငယ်ကြီးချမတ်တ်နာ။မပါဠိလေးကိုပြည့်ရုံလေးပါဠိပြည့်ကလေးမြန်မာမှုပြုတ်လိုက်တာ။မမ
အတယုဘက်ခန္ဓာဆိုတာဘာလို့လို့မင်းဖောက်ပြန်မှုအစုအဝေးကြီးနောက်ရူပကဖောက်ပြန်မှုခန္ဓာကအစုအဝေးဖောက်ပြန်မှုအစုအဝေးကြီးနောက်စပင်ဘွေးစားခြေဘွားဆိုမျက်စိနဲ့မြင်နေရတဲ့ဒီကိုကောင်ကြီးကိုပြောတာနော်ဘယ်နာလေးကိုပဲဘုန်းဘုန်းတို့ကြည်လိုက်ကြည်လိုက်မဖောက်ပြန်တတ်တဲ့အရာရဲ့လို့တခုမှမရှိဘူးဖောက်ပြန်မှုကြီးပဲတကယ်တမ်းကအပူနဲ့တွေ့တမျိုးအေးနဲ့တွေ့တမျိုးတွတ်တူအကြောင်းတရားလေးတွေပံ့ပိုးနေတဲ့အရာလေးတွေအစဉ်ပြေညီညွတ်နေလို့ဘုန်းတော်ဒီတိုင်းပုံမပြက်ကလေးဖြစ်နေတယ်လို့ထင်တာတကယ်တမ်းကသူကတခုခုစမ်းကျင်ဘက်အရာနဲ့တွေ့လိုက်တာလဲဟာတောက်လျှောက်ကိုမျက်စိအောက်တင်ကိုဟိုညှက်လက်ပြလိုက်တယ်လို့မျိုးဖောက်ပြန်သွားတာနောက်ကင်းစားလိုဝေဒနာမျိုးဖြစ်ကြည့်မလားဆေးလေးပါလေးတွေ့တယ်နော်နောက်တစ်လလောက်နေတော့ကြည်လိုက်လို့ရှင်ဟာဆွေမွေးတွေလည်းမရှိတော့ဘူးလူကလည်းမဲချောက်ကြည့်တော့တခါလေပင်ကိုရုပ်တောက်လျှောက်ပါဖြစ်သွားတယ်လုံးတံဝေကရစရာကောင်းအောင်ပြန်မှုကုဘုံတို့ကကံရောစိတ်ရောဥတုရောအာဟာရရောတော်တူညီညီမျှမျှလေးနေတော့ဟဲ့ဘုတော်ကြီးကောင်းလာတယ်ထင်သေးရဲ့လို့ရှော့ပြောရသေးတယ်ဟုတ်လားနော်တကယ်ပါနော်အောင်ပြန်နေတွင်ထဲမှာအဲ့ဒီဘောင်ပြန်မှုကိုမြင်အောင်ကြည့်ဝေးလေးလဲပတ်နေတာရှိတယ်လေးလေးဝင်ထွက်နေတာရှိတယ်အစာဟာရမျိုးပြီးတော့ဟုတ်လားအဲ့ဒါကိုဖတ်ဖို့ဟာအမျိုးမျိုးလုံးနေကြည့်ကြည့်နော်အဖတ်ရဲ့အရေးရဲ့လေးရဲ့နောက်ထပ်စွန့်အင်တက်ဒီဇောဒတ်ဆိုတာရှိသေးတယ်သူကမြင်ဖို့ခက်တယ်နော်ဒီခန္ဓာကိုယ်ကြီးထဲမှာကြည့်ကြည့်လိုက်နေတိုင်းဘုန်းတို့ထည့်နေတယ်အစာတွေဟုတ်လားတတိတေရတေရအသားတွေရောချက်ပြုတ်ပြီးတော့စုစုပေါင်းထောင်းထုသွားနဲ့ထောင်းထုဟုတ်လားငရုပ်စုံနဲ့ထောင်းမြာတော့သွားနဲ့ထောင်းပြီးတော့မလုပ်တော့သတွေးနဲ့ရောပြီးတော့မျိုးချထဲထဲသူ့သူ့လှုပ်လှုပ်နေဆင်းလဲမဆင်းသာဘူးသူ့သူ့ဘေးပဲတီးဖို့ရှောက်ကြည့်နေလားကိုယ်ထဲထဲဘာဖြစ်နေလို့ဖြစ်နေမှာသတိမထားဘူးအယူဘက်ခန္ဓာပေါက်ပြန်နေတယ်ဆိုတဲ့ဥစ္စာမြင်အောင်ကြည့်ကြည့်ဒီယူဘခန္ဓာဖောက်ပြန်တာမှမမြင်တဲ့ဘူးဆိုရင်နာမခန္ဓာဖောက်ပြန်တာမြင်ဖို့တော်တော်ခက်လိုက်ဦးမယ်။ဟုတ်လား။ဘုံဆိုတရားကြီးကမျက်စိနဲ့တော့မြင်နိုင်တာပဲလေ။ဖောက်ပြန်နေတယ်။ဟုတ်လား။အဲ့ဒါနဲ့ညအိတ်ဟာမနဲ့လင်းတော့အဲဒီတွေကအကြီးကြီးဖတ်ပြီးစွန့်ညံ့၊ဆေးရ၊ကြောရ၊ထဲရ၊သွင်းရဒါနဲ့ပဲဘုံတို့မလုပ်နိုင်ဘူး။အလုံးရှုပ်။ဟုတ်လား။အဲ့တော့ဖောက်ပြန်မှုအရှုဝေးကြီးကိုပါခေါ်တော့ယူဘခန္ဓာခန္ဓာ၅ပါးရှင်းတယ်တရား၈ရောက်တော့ဘုံတို့နော်။အဲ့တော့နာမခန္ဓာနာအစုကြတော့တူယာစု၄မျိုးမြတ်စွာဘုရားပြောတယ်ဝေဒနာခန္ဓာခံစားမှုအစုဝေးစိတ်ထဲမှာကောင်းတဲ့ဆိုးတဲ့ချမ်းသာတဲ့ဆင်းရဲတဲ့သူလည်းကြီးကျယ်လို့ဖွဲ့စည်းတစ်ခုအနေနဲ့မြတ်စွာဘုရားဖွဲ့စည်းပြတယ်ဝေဒနာခံစားမှုတွေများလွန်းလို့ထွေပြားလွန်းလို့နောက်တင်ညာမှတ်သားမှုတွေအပါပဲညာပဲအဲမျက်စိကနေပြီးတော့အယောင်မျိုးစုံမှတ်တာရှိတဲ့နားနဲ့ပတ်သက်ပြီးတော့အသံမျိုးစုံမှတ်တာရှိတယ်ဟုတ်လားအကျဉ်းမြင့်တော့အကောင်းလားအဆိုးလားမှတ်တာပေါ့နော်ဘုံတို့တတိနားလေတဲ့နော်အလိမ္မာမှန်သမျှကိုတင်ညာလို့ဆိုရည်ရတယ်ဒီဆိုရည်ရအလိုနာမည်တက်ဟုတ်လားဘုန်းတို့တိထားတာမှတ်သားထားတာနော်တင်ညာပြီးတော့ပါတော့သင်္ခါရတုံ့ပြန်မှုကောင်းတယ်ထင်ရင်လောဘနဲ့တုံ့ပြန်တယ်ဆိုးတယ်ထင်ရင်ဒေါသနဲ့တုံ့ပြန်တယ်တုံ့ပြန်မှုအမျိုးမျိုးစိတ်ကတုံ့ပြန်နေတာစိတ်ရဲ့တုံ့ပြန်မှုကိုဘယ်သူကကြုံခံပြီးတော့အကောင့်ထဲပို့ပြီးတော့ဗဇက်ကအကောင့်ထဲပို့ပြီးတယ်ပြောထည့်လိုက်တာပဲဘယ်သူကပြောခိုင်းတာလဲသူတော့ပါဆရာကြီးရှိတယ်အစူတော့စိတ်စိတ်ဟုတ်လားစိတ်ရခိုင်းစေချက်ကိုဘယ်သူကကြုံခံပြီးတော့လှုပ်ပြီးတော့ကာယကလက်ကလှုပ်တယ်ခြေတော့ကလှုပ်တယ်အမူအရာမျက်နှာနဲ့လှုပ်တယ်မြင်လိုက်တာနဲ့သိတယ်သူစိတ်ကခိုင်းတာလှုပ်နေတာဟုတ်လားအဲ့ဒီခိုင်းနေတာလေလှုပ်နေတာလေပါဠိလိုသင်္ခါရဆိုတာပြုတ်လုံးချင်းအကျဉ်းမြင်လေးပြောရဟုတ်လားခိုင်းနေတာလောဘခိုင်းနေဒေါသခိုင်းနေဒါကိုသင်္ခါရအကျဉ်းမြင်လောဘနဲ့ဒေါသပေါ့နော်ပြီးတော့ပါတော့ဝိညာဉ်နဲ့တိမှုသူကတော့တကယ်တမ်းကခေါင်းဆောင်နောက်ဆုံးမှဟောပြန်လို့သူကခေါင်းဆောင်တိပြီးမှဘုန်းတော်ခန်းစားတာမှတ်သားတာတုံ့ပြန်တာနောက်အယောင်လေးနဲ့မျက်လုံးလေးနဲ့တွေ့လိုက်ရင်ဒါရောင်ပဲသူပဲဘဝပဲဟာနောက်ဆုံးဒီစိတ်ထဲရဆက်ပြီးတော့မနောဒွါဒအဆအလုတ်လုတ်ပြီးတော့တိဟုတ်လားအဲ့တော့ဘုန်းတော်မြတ်စွာဘုရားဒီမှာမြတ်စွာဘုရားရဲ့အယူဝါဒအနှိမ့်ချုပ်ကဘာလဲလို့မေးရင်ဆန္ဒတာကဝိနည်းခါကြီးနော်အလိုဆန္ဒတွေကိုဖယ်ရှားဖို့ဟောပြရင်ဟောပြတဲ့အယူဝါဒရှိတယ်ဟုတ်ပြီအဲ့လို့ဆိုရင်ဒုတိယမေကောပါတယ်တော့ဘေရာရဲ့ပုံမှာဖြစ်နေတဲ့လောဘကိုဖိရှားအမှားတုံးလို့မင်းအခုပြောနေတဲ့
ခန္ဓာ၅ပါးတဘာဝတရားအစုအဝေးကြီးတွေရဲ့အပေါ်မှာဖြစ်နေတဲ့လောဘကိုပေးရှာမှာလို့ပြောလိုက်ပါတဲ့အဲ့တော့ဘုန်းတော်မှာအဲ့ဒီလောဘမရှိဘူးလားရှိတာပေါ့နော်ငါလို့သတ်မှတ်ထားတဲ့ခန္ဓာ၅ပါးအပေါ်မှာလည်းပဲအကြီးကျယ်ဆွဲမဲ့တာသူလို့သတ်မှတ်ထားတဲ့ခန္ဓာ၅ပါးတွေရဲ့အပေါ်မှာလည်းပဲနော်အကြောင်းအားလျော်ဆိုတာတိုက်ဆိုင်ရတိုက်ဆိုင်ရကိုရွေးချယ်ပြီးတော့ဆွဲမဲ့ထားကြတာလည်းမရှိဘူးလားကိုမိသားစုလေးကိုရွှေမျိုးလေးကိုပေါ်မြစ်တန်းရှိတဲ့လူတွေဒါတွေပုံမှန်လဲဆွဲမဲ့ထားတာရှိဘူးလားရှိတာနော်အဲ့ဒီဆွဲမဲ့မှုတွေကို့မှာရှိနေတယ်ဆိုတာလေးကိုသတိထားပြီးတော့တရားဆက်တာနော်ကိုမိဝန်နှစ်ချက်ရှိပါတယ်ဟုတ်လားဆက်ပြီးတော့မေးလိုက်မယ်တဲ့ပညာရှိပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကြောင့်ဘယ်လိုမေးမလို့ဟုတ်ပြီအဲ့လိုဆိုရင်သင်တို့ရဲ့ဆရာယဟန်ဂေါတမကနော်ဘယ်လိုအပြစ်ကိုမြင်လို့ဟုတ်လားဘယ်လိုအပြစ်ကိုမြင်လို့ဒီလောဘဆိုတဲ့ဆန္ဒတာကကိုဖယ်ရှားဖို့ဟောရတာတော့လိုချင်ရင်ဘာပြစ်ရှိသွားလို့ဘယ်လိုတွေမကောင်းတဲ့အချက်တွေရှိနေလို့ဒီလောဘကိုဖယ်ရှားဖို့ဟောရတာတော့အဲ့လိုမြင်မိခဲ့မယ်ဆိုရင်ဖြေလိုက်တဲ့ခန္ဓာ၅ပါးရဲ့ပုံမှာလိုချင်မှုမကင်းတဲ့လူမျက်နှာမှုတွေ့တာမှုဆွဲမဲ့မှုနှပ်ပူလောင်မှုပင်မမှုမက်မောမှုမကင်းတဲ့ပုံကိုယ်တွေဟာတဲ့သူတို့မက်မောနေတဲ့အဲ့ဒီခန္ဓာ၅ပါးတဘာဝတရားတွေတစုံတရာဖြစ်သွားပြီဖောက်ပြန်သွားပြီပြောင်းလဲသွားပြီပြည့်စည်သွားပြီဆိုတာနဲ့သူတို့ရဲ့စိတ်ကိုတောကတိဒေဝဒုက္ခဒေါမနတဥပယတဆိုတဲ့တရားစုံ၅မျိုးကသေချာပေါက်နှိမ့်ဆက်လိုက်တယ်တဲ့ဒီဥစ္စာတွေကိုသေချာမှတ်နော်ဘဝဓာတ်တစ်ခုကိုမျက်နှုံးနေတယ်အကောင့်ထင်နေတယ်တွေ့တာနေတယ်ရခြင်းနေတယ်ဆွဲမဲ့လောဘကိုသကလုံးချောင်းလုံးတော်တုံးတယ်အဲ့ဒီမှာဟုတ်လားအဲ့လိုကိုကဆွဲမဲ့နေတယ်ဆိုရင်ကိုဆွဲမဲ့နေတဲ့အရာပြည့်စည်ပြီတစ်ခုခုဖြစ်ပြီဆိုတာနဲ့ဆွဲမဲ့နေတဲ့ကိုဘာဖြစ်ရမလဲဒုက္ခရောက်မှာပဲဒါရိုးရိုးလေးပဲဒါလည်းတဘာဝဟုတ်လားဒုက္ခပဲနည်းနည်းရောက်နိုင်တော့တောကပရိဒေဝဒုက္ခဒေါမနတဥပယတတောကဆိုတာဆိုးရင်တာနော်ပရိဒေဝဆိုတာအဆိုးရင်လွန်ပြီးတော့ငိုရတာဟုတ်လားဒုက္ခဆိုတာကိုဆင်းရဲတာဒေါမနတဆိုတာစိတ်ဆင်းရဲတာဥပယတဆိုတာအလွန်ကိုပင်ပန်းတာနော်တက်သွားလောက်အောင်မိမျောသွားလောက်အောင်တခါလေလူပင်ပန်းသွားလှုပ်တော့လှုပ်နိုင်တော့ပင်ပန်းသွားလားဟုတ်လားအဲ့ဒီအဆင့်ဒီလည်းပဲဘုံဘုံတို့ပူရလောင်ရတာလေကျုံငယ်ပူကြပါဟုတ်လားဒါတွေဟာဘာလဲဆိုကိုမျက်နှိုးထားတဲ့အရာတစ်ခုခုဖြစ်လို့ဘုံဘုံတို့မှာဒုက္ခရောက်ရတာဟုတ်လားဒါကြောင့်တင်းတို့ရဲ့ဆရာယံဘုရမကလောဘကိုပယ်ရှားမယ်လို့ဟောတာဟုတ်ပြီအဲ့ဒီလောဘကိုဘာအပြစ်ရှိလို့လောဘမှာဘာအပြစ်ရှိလို့ဒီလောဘကိုပယ်ရှားဖို့ဟောရတာလဲလို့မင်းအခုလို့ဖြေလိုက်တဲ့လောဘမကင်းတဲ့ပုဂ္ဂိုလ်ကသူလောဘဖြစ်နေတဲ့အရာပျက်စီးပြီဆိုတာနဲ့သူဒုက္ခရောက်ရတယ်ပဲဒုက္ခဘယ်နှမျိုးရောက်မလို့၅မျိုးအထိရောက်တယ်နော်ပုဂ္ဂံပတိဒေဝဒုက္ခဒေါမနတဥပါယတအဲ့လို့ဆိုရင်ဆက်မေးလိုက်မယ်တဲ့လေးခုမြောက်မေးကောအဲ့ဒီလောဘကိုပယ်ရှားရင်ဘာအကျိုးရှိမှမဟုတ်လို့ဒီလောဘကိုပယ်ရှားဖို့ဟောရတာလို့ဟောဒါကြတော့အကျိုးကိုမေးနော်အဲ့လိုမေးရင်ဖြေလိုက်တဲ့လောဘကင်းတဲ့ပုံကိုယ်တွေမမောမှုမရှိတဲ့ပုံကိုယ်တွေတွတ်တမ်းမှုဆွဲမဲ့မှုမရှိတဲ့ပုံကိုယ်တွေဟာတော့သူတို့စိတ်ထဲမှာဘာမှဆွဲမဲ့မှုမှမရှိတဲ့အတွက်ကြောင့်ဒီသဘာဝတရားတွေပျက်စီးခြင်းကြာလို့ပျက်စီးလာပြီးပြိုကွဲသွားပြီးတမျိုးတမျိုးဖြစ်သွားပြီးပြောင်းလဲသွားပြီးပေါက်ပြန်သွားပြီးဆိုတဲ့အခါမျိုးမှာသူတို့စိတ်ထဲမှာတောကလည်းဖြစ်စရာအကြောင်းမရှိဘူးပရိဒေဝလည်းဖြစ်စရာအကြောင်းမရှိဘူးဒုက္ခလည်းဖြစ်စရာအကြောင်းမရှိဘူးဒေါမနတလည်းဖြစ်စရာအကြောင်းမရှိဘူးဥပါယတလည်းဖြစ်စရာအကြောင်းမရှိဘူးဟုတ်တယ်မလားဘုံတော့သူဆွဲမဲ့ထားမှာမဆွဲမဲ့ထားတာမှမရှိပဲနဲ့အဲ့တော့သူကသူမှောက်နေနေလှမ်းနေနေကြိုးနေနေပြက်နေနေဘာဖြစ်နေနေအဲ့ဒါသူကိစ္စမဟုတ်ဟုတ်လားအဲ့တော့စဉ်းစားကြည့်နော်ဘုံတို့ဒုက္ခရောက်ရတာဟာဘာကြောင့်လဲဒုက္ခချုပ်ရတာဟာဘာကြောင့်လဲဆိုတာဒီမှာအဖြေပေါ်လာတယ်ဘုံတို့ဒုက္ခဘာကြောင့်ဖြစ်ရတာလဲမမောတာလို့ဒါကိုအကောင့်ထင်ပြီးတော့ဒီဥစ္စာကိုနော်သိမ့်ပိုက်ထားလို့ငါဟာလို့လှုပ်ထားလို့လောဘကြောင့်ဒုက္ခဖြစ်ရဘုံတို့လောဘဘာကြောင့်ချုပ်ရတာလဲလောဘဘာကြောင့်မဖြစ်ရလဲအဲ့ဒီလောဘမရှိလို့ဘုံတို့မှာဒုက္ခချုပ်ရတာတကယ်လို့ဒုက္ခမဖြစ်ခဲ့ဘူးဆိုရင်လည်းအဲ့ဒါလောဘမရှိလို့ဒုက္ခမဖြစ်တာပဲဟုတ်လားဒါနားလည်အောင်လုပ်နော်များသောအားဖြင့်ဘုံတို့အပါအဝင်လူများစုကဒုက္ခဖြစ်ပြီဆိုရင်ကိုယ်လောဘကြောင့်ဒုက္ခဖြစ်တာမြင်မှုနော်ဒါကြီးပျက်စီးလို့ဒုက္ခကိုယ်ကဒုက္ခဖြစ်ဆိုပျက်စီးလို့ဒုက္ခဖြစ်တယ်လို့ပဲထင်တယ်အဲ့တော့ဘလို့ကြိုးစားမပြက်အောင်ပဲအတင်းကြိုးစားတယ်ရနိုင်မလားမရနိုင်ဘူးနော်စဉ်းစားကြည့်စဉ်းစားကြည့်နော်ဘုံတို့ကနော်အကြောင်းရှာလိုက်တဲ့ကွာစားအဖြေကအမားကြီးကိုသွားပြီးတော့တွေ့တာ။အိုးအဲ့တော့ပြင်းပြီဆိုတော့လည်းပဲအားလိုက်ရွယ်ပြင်းနေတော့ကိုလူကျင်တဲ့အဖြေကမရ။ဆရာမဆိုစက်ပစ္စည်းတစ်ခုပြက်တယ်။ဘာကြောင့်ပြက်တယ်ဆိုတာကိုကအစားလဲကွာစားမသိ။ပြက်တာကဒီနားကပြက်တယ်။ကိုကဟိုနားကပြက်တယ်ဆိုတော့ဟိုနားပဲဆွတ်ပြင်းနေတယ်။ဒီဆက်ကောင်းနိုင်မလား။အင်းအဲ့ဒီတော့ပဲ။ဒ
ဒုက္ခဘာကြောင့်ဖြစ်လဲလောဘကြောင့်ဖြစ်တာဒါအဖြေမှန်ပဲဟုတ်လားဒုက္ခဘာကြောင့်ချုပ်လဲလောဘမရှိလို့ဒုက္ခချုပ်တာဒါပဲအဲ့တော့ဘုန်းဘုန်းတို့ဒုက္ခမဖြစ်ချင်ဘူးဆိုရင်ဒီလောဘအကြောင်းတရားကိုပဲဖဲ့ဖို့ကြိုးစားအခုဘုန်းဘုန်းတို့ဒုက္ခဖြစ်ပြီဆိုရင်ဘာကြောင့်ဖြစ်တယ်လို့ထင်တာပျက်စီးလို့ဖြစ်တယ်လို့ပဲထင်တာအခုဘုန်းဘုန်းစိတ်မချမ်းသာဘူးအောက်လို့စိတ်မချမ်းသာတော့ကြီးပေါင်းတက်ယောဂဖြစ်ဒုက္ခဖြစ်ဒီ level ကပုံမှန်လိုက်မဟုတ်ဘူးလေ level ပြက်လို့ဒုက္ခဖြစ်တယ်ဘုန်းဘုန်းအဲ့လိုပဲထင်တာအဲ့တပါတော့ဆရာဝန်ကြီးတွားကူမကူရဘူးလို့မဆိုလိုပါဘူးဒါသည်တကယ်ဒုက္ခဖြစ်တာလားဒီမှာလည်းဖြစ်တာတော့ဖြစ်တယ်သူပြက်လို့ဒုက္ခဝေဒနာခံရတာလည်းဟုတ်တယ်ဒါပေမဲ့သူတစ်ပိုးကြီးမားတဲ့ဒုက္ခကဘာလို့ဆိုဒီ level ကိုမပြက်ချင်ဘူးအဲတွားတွေ့နော်ဒီ level ကိုမှလည်းမပြက်ချင်ဘူးအဲ့ဒီတောင့်တချက်ဘုန်းဘုန်းမှရှိအဲ့ဒီတောင့်တချက်ဟာဖြစ်နိုင်တဲ့တောင့်တချက်လားရနိုင်တဲ့တောင့်တချက်လားဖြစ်လည်းမဖြစ်နိုင်ဘူးရလည်းမရဘူးဒီ level ဟာပြက်ကိုပြက်လိုက်ရင်တော့ပြက်တဲ့အမျိုးပဲအခုမပြက်နောင်ပြက်မှာပဲဟုတ်တယ်မဟုတ်လားအဲ့တော့ဘုန်းတော်ကဒီ level ရဲ့ပုံမှာမပြည့်ချင်ဘူးဒီတိုင်းအကောင်းလေးတိုင်းရှိနေတာလေးကိုဖြစ်နေစေခြင်းနဲ့လောဘလေးရှိတဲ့အတွက်ကြောင့်ဒီ level ပြည့်တဲ့အခါမှာဘုန်းတော်ကဒုက္ခရောက်ရတယ်အတနည်းခန္ဓာကိုယ်ကြီးပြည့်တဲ့အခါမှာသွားမှာပဲဗဒာမြည်သူဖြစ်မှာပဲအဲ့ဒါကိုလောဘကြီးရင်ကြီးသလားမသိလို့တွဲထားရင်တွဲထားသလားသူ့ဘက်ကတော့နည်းနည်းလေးမှရှော့ပေးမှာမဟုတ်ဘူးနော်ကိုထင်းနေတာဘယ်လိုထင်းတာပြည့်လို့ဆင်းရဲတယ်လို့ပဲထင်းနေတာမဟုတ်ဘူးလားလို့မေးတော့လည်းမဟုတ်ဘူးလို့ပြောဖို့တော့ခက်ခက်ခက်ပဲဟုတ်လားနော်တကယ်တမ်းလည်းပဲနော်ပြတ်တဲ့အချိန်မှာပဲဘုန်းဘုန်းတို့စိတ်ကဆင်းရဲတာ။ပြတ်တဲ့အချိန်တော့ဥပ္ပါကိုတောင်းတောင်းတောင်းနဲ့နေတာပဲလေ။ပြတ်တော့မှပဲဇာတိယုတ်ကပေါ်လာတော့လား။ဟုတ်လား။အမှန်ကမပြတ်မဲ့အရာမှမဟုတ်ဖဲကိုမပြတ်သေးတာပဲရှိတာကို။ဟုတ်လား။ပြတ်တဲ့အချိန်မလုံးပါဘူး။ဆင်းရဲမှာပဲပုံမှာပဲ။ဘာဖြစ်လို့ဆင်းရဲတာလဲ။ပြတ်လို့ဆင်းရဲတာလား။ပြတ်မဲ့အရာကိုတော့မပြတ်ချင်တဲ့စိတ်နဲ့တည်တန်းကျင်တဲ့စိတ်နဲ့မျက်နှာထားထွေးပိုက်ထားမသိမ့်ပိုက်ထားတဲ့ဒီလောဘမကင်းလို့ဆင်းရဲတာလားဆိုတဲ့အဖြေမှန်ကိုမြင်အောင်ကြည့်ရတယ်။ဟုတ်တယ်မဟုတ်လားတခုခုပြက်သွားလို့ဒုက္ခရောက်တယ်ကို့ဟာမို့လို့သာဆင်းရဲရတာကို့ဟာမဟုတ်ရင်လည်းမဆင်းရဲပြန်ဘူးကြည့်ကြည့်အခုကဘာမှာပျက်စီးမှုတွေအများကြီးကြုံနေတယ်အဖြစ်တော့ဘာမှမဖြစ်ဘူးနော်ကိုပိုင်ဆိုင်တဲ့အရာတကြက်တန်နှစ်ကြက်တန်ပျက်စီးသလောက်တော့ကိုယ်စိတ်ထဲမှာတချို့မထိခိုင်ဘူးဟုတ်လားငါဟာလို့လှုပ်ထားတာမှမဟုတ်ဘဲကိုဟုတ်လားဒါကြောင့်ပျက်စီးလို့ဒုက္ခရောက်ရတယ်ဆိုတာထက်အဲ့ဒီမပျက်စီးခြင်းလို့ပျက်စီးတဲ့အရာရဲ့ပုံမှာဆွဲမဲ့ထားလို့ဒုက္ခရောက်ရတယ်ဆိုတဲ့အဖြေမှန်ကိုအရင်ရဖို့ဘုန်းဘုန်းတို့ကြိုးစားသင့်တယ်เนาะအခုဒါကိုမြတ်စွာဘုရားအလိုတော်ကြာရှင်သာရိပုတ္တရာပြောနေတာဟုတ်လားလောဘမှာဘာအပြစ်ရှိလို့ဒီလောဘကိုသင်တို့ဆရာကဖယ်ခိုင်းတာလို့ဟိတ်လောဘမကင်းတဲ့လူ तू လောဘဖြစ်တဲ့အရာပြက်တာနဲ့ तू ဆင်းရလိမ့်မယ်ပြောပြီနော်လောဘကိုပယ်တဲ့နေရာမှာဘာကျူးရှိလို့လောဘကိုပယ်ခိုင်းတာလို့ဟာလောဘမရှိတဲ့လူတို့ तू ဘာကြီးဘလို့ပြက်နေတယ် तू အေးအေးဆေးဆေးပဲအဲ့ဒါကြောင့်မလို့လောဘကိုပယ်အကျိုးအလွန်ကြီးမားတဲ့အတွက်ကြောင့်လောဘကိုပယ်လို့ပြောတာ။ဒါတရားပထမပိုင်းမယ်ဒီဥစ္စာ။မိကုန်းမယ်တစ်ခုတော့၄ခုမှတ်တာနော်။ယသော်ဘဲယူဝါဒနှစ်ချုပ်ကပါလဲ။သန္တာသာကဝိနည်းခါဒီလောဘဖေရှားကြီးကိုဟောပြတဲ့ယူဝါဒရှိ။ဘာရဲ့ပုံမှာဖြစ်နေတဲ့လောဘကိုပယ်ရမှာတော့တဘာဝတရားခန္ဓာ၅ပါးအစုဝေးကြီး၅ခုရဲ့ပုံမှာဖြစ်နေတဲ့လောဘကိုပယ်ရမယ်လို့ဟောတယ်။ဘာအပြစ်ရှိလို့ဒီလောဘမှာဘာအပြစ်ရှိလို့ပယ်ခိုင်းတာလဲ။လောဘမကင်းရင်ကိုမျက်နှိုးတဲ့အရာပျက်စီးတာနဲ့ကိုဒုက္ခရောက်ရလိမ့်မယ်။ဟုတ်ပြီနော်။လောဘဖယ်ရှားတဲ့အခါမှာဘာကျူးရှိလို့ဖယ်ရှားခိုင်းတာလဲ။လောဘဖယ်ရှားနိုင်တယ်ဘာဒီဘလို့ပြက်ပြက်ဘာဒီဘလို့ပြက်ပြက်လို့ပြောတာပြောတာအကုန်ပြက်မှာနော်တစ်ချိန်ကြိုင်။ဟုတ်လားမပြက်သေးတာပဲရှိ။ပြက်နေတာနဲ့ပြက်မှာနဲ့ဒါပဲလေ။နော်မဟုတ်ဆိုတော့ကြီးရဲ့စကလုံးလေးတဲ့တစ်ခါလေးအလွန်ကိုကောင်းတယ်။နော်ဒီခန္ဓာမှာဘာနဲ့ဘာပဲရှိလို့ဆိုတော့သေမှာနဲ့သေတာပဲရှိ။ဆိုရင်လည်းငငယ်တော့နာခဲ့တဲ့တရားလေး။ဘုန်းဘုန်းတို့ခန္ဓာမှာဘာနဲ့ပါပဲရှိတာ။သေမှာနဲ့သေတာ။သေမှာဆိုတာဖြစ်တာပြောတာ။သေတော့မှာမလို့ဖြစ်လာတာ။သေတာဆိုတာပြက်သွားတာကိုပြောတာ။သေမှာရဲ့သေတာရဲ့ဘလို့စကလုံးကျွဲဝနေ။တော့ဆရာကြီးဦးထေလည်းမဟုတ်ဆိုလို့ကြီးကိုခိတ္တရှင်ကုမာရကတ္တပဆိုအဲ့လိုလေကပီးတက်တယ်။ဆန့်ကျင်တဲ့စကားလုံးဒီတရားလေးပြောတဲ့နေရာမှာရှင်ကုမာရကတ္တပဣတရေရဟုဟုတ်လားဘုရားဆိုရေစကားအလွန်ကျွမ်းကျင်လိမ့်ပါလေနော်တရားဆောင်ဝင်ဟုတ်လားခုဘယ်နှမျိုးမိကုန်းဘယ်နှမျိုးတော့၄မျိုးနော်၄မျိုးဖြည့်ပြီးသွားဟုတ်လားဆက်ပြီးတော့ရှင်သာရိပုတ္တရာကအဲ့ဒီမိကုန်းလေးနဲ့သိပ်မဆိုင်ဘူးလို့ထင်ရတဲ့စကားနှစ်ခွန်းထပ်ပြောတယ်အဲ့ဒါကဘာလို့ဆိုတော့အနှစ်ချုပ်လေးပဲပုံပြောမယ်မြတ်စွာဘုရားဟာဘလို့အနေထားမျိုးကိုချီးမွမ်းတော်မူသလဲဆိုတဲ့အချက်နော်ဘုရားကဘလို့အနေထားမျိုးကိုချီးမွမ်းသလဲအဲ့ဒါကိုရှင်သာရိပုတ္တရာဘယ်လိုလေးကင်ပြောလို့ဆိုတော့မရှင်ဘူးတဲ့အကုသိုလ်တရားတွေနဲ့နေလို့များတကယ်လို့အခုလောလောဆယ်လဲစိတ်ထဲမှာချမ်းသာတယ်တတ်တာတယ်ငြိမ့်အေးတယ်သုံးချက်မှတ်နော်ဒီစကားလုံးသုံးတော့
အကုသိုလ်တရားတွေနဲ့နေလို့စိတ်ထဲမှာချမ်းသာတယ်တက်တာတယ်ငြိမ်းအေးတယ်သိပြီးတဲ့နောက်မှာလည်းအဲ့ဒီအကုသိုလ်တရားတွေဟာကောင်းရမြတ်ရကိုပို့အောင်မယ်ဆိုလို့ရှိရင်အဲ့ဒီအကုသိုလ်တရားတွေပယ်နိုင်ခြင်းကိုမြတ်စွာဘုရားမချီးမွမ်းလေရာတဲ့တကယ်စင်စစ်အကုသိုလ်တရားတွေကိုပယ်နိုင်မယ်ဆိုလို့ရှိရင်တကယ်စင်စစ်အကုသိုလ်တရားတွေဆိုတာဖြစ်စေမှလည်းပဲစိတ်ထဲမှာဆင်းရဲတယ်ပင်ပန်းတယ်ဥလောင်တယ်နော်သိပြီးတဲ့နောက်မှာလည်းယုံညံ့တဲ့ဘဝတွေကိုပို့လိမ့်မယ်ဒါကြောင့်မို့လို့အကုသိုလ်တရားတွေပယ်နိုင်မယ်ဆိုရင်မြတ်စွာဘုရားချီးမွမ်းနေတယ်ဟောအကုသိုလ်တရားရဲ့တဘာဝကိုပြောတာဟုတ်လားအကုသိုလ်ဆိုတာဘာတော့နော်တာဝိဇ္ဇဒုက္ခဝိပါကလက္ခဏာနော်အပြစ်နဲ့တကွဖြစ်ခြင်းဆင်းရဲတဲ့အကျိုးကျေးဇူးကိုဆင်းရဲတဲ့အကျိုးရလက်ကိုဖြစ်စေခြင်းသဘောရှိတာကိုအကုသိုလ်လို့ခေါ်တာဟုတ်လားဖြစ်စေပါလေပဲဆင်းရဲတယ်ပင်ပန်းတယ်ပူလောင်တယ်ဆိုတာအပြစ်ရှိတာပဲလေအပြစ်ဆိုတာကိုယ်ကိုထိခိုက်တယ်သူများကိုထိခိုက်တယ်ဆိုရင်ဒါအပြစ်လို့အဲ့လိုနားလည်ရတယ်အကုသိုလ်ဖြစ်ပြီဆိုရင်အနည်းဆုံးတော့ကိုထိခိုက်တယ်ဟုတ်လားပြီးရင် तू ကဘလို့အကျိုးရလက်ကိုဖြစ်စေမှာဆင်းရဲတဲ့ပူလောင်တဲ့အကျိုးရလက်ကိုပဲဖြစ်စေတယ်အဲ့ဒါအကုသိုလ်လို့နာမည်တက်ရတယ်အဲ့လိုဆိုရင်ဟောအကုသိုလ်ရဲ့တဘာဝပြီးတော့ဘုံဘုံနည်းနည်းလေးချုပ်ပြီးတော့ပြောမယ်ဟုတ်လားအခုလောလောဆယ်ပြန်ဆိုပါချီးမွမ်းပုံလေးကိုအရင်ပြောမယ်နော်အကုသိုလ်တရားတွေဟာအခုလောလောဆယ်ဒိဋ္ဌိဝဓမ္မိဒုက္ခဒုက္ခဝိရတိသဝိကတာသဥပယသပိလဟကာယတဗေဒပရမရဏဒုက္ခရင်ပဋိကင်္ခာနော်တတ္တမဘဂဝါအကုသလနာဓမ္မနာပဟနာဝန္တိတိပါဠိလေးနော်အဓိပ္ပာယ်ပြောတယ်အကုသိုလ်တရားတွေနဲ့များနေမယ်ဆိုရင်အခုလောလောဆယ်ကိုပဲသဝိကတာဆင်းရဲခြင်းနဲ့တကွသဥပယသပင်ပန်းခြင်းနဲ့တကွသပိလဟပူလောင်ခြင်းနဲ့တကွဒုက္ခဆင်းရဲရဲ့ဝိရတိသူနေရလိမ့်မယ်သုံးချက်ပြောနော်သူရဲ့စိတ်ဟာဆင်းရဲမှုပင်ပန်းမှုပူလောင်မှုဆင်းရဲတာဘူးလားမြတ်စွာဘုရားသုံးမျိုးပြောတယ်နော်ဆင်းရဲတယ်ပင်ပန်းတယ်ပူလောင်တယ်ပူလောင်မှုကတော့အထုတ်အထိပ်ပေါ့နော်ဆင်းရဲမှုအာကြီးလာလို့ရှိရင်တကူလုံးကိုပါလားပူလာတယ်ချွေးတွေပါတွေပါထွက်လာတယ်သူကအခက်မသိရင်အသက်ပါသိသွားနိုင်တယ်ဒီထိသွားတာပူလောင်လုံးအာကြီးလာဘာမှမမြင်တော့ဘူးဘာမှမသိတော့ဘူးကျို့တော့ဘာမှမကြားတော့စိတ်တွေတကယ်ကိုပဲသူတပြင်းဒေါသမီးလောင်မီဆိုလို့ရှိရင်အဲ့လိုမျိုးဖြစ်တယ်ဟုတ်လားအဲ့တော့မြတ်စွာဘုရားရဲ့အလိုတော်ကြပြောနေတာရှင်သာတိပုတ္တရာဟုတ်လားအကုသိုလ်တရားတွေဆိုအခုဖြစ်စဲမှာလည်းပဲဆင်းရဲတယ်ပင်ပန်းတယ်ပူလောင်တယ်ပြီးရင်ရောဒီသဘာဝကဘယ်ကိုပို့နိုင်တဲ့သဘာဝတော့ယုံညံ့တဲ့သဘာဝကိုပို့မယ်သဘာဝကာယတ္တပေရာပရမရဏဒုက္ခရင်ပါဋိကင်္ခာပျက်စီးခြင်းကြတော့တေးရပြီဟေးဆိုတာနဲ့ပျက်စီးခြင်းရတယ်မကြမဲနေမှာမဟုတ်ဘူးတစ်ချိန်ကြီးကြာဟုတ်လားကြာလာတဲ့အချိန်မှာ तू ကဘယ်ကိုဆက်ပြီးတော့ဖြစ်စီမှာတော့ယုံညံ့တဲ့ဘဝကိုဆက်ပြီးတော့ဖြစ်စီအနှစ်ချုပ်ပြောရရင်အကုသိုလ်ဆိုတာအခုလဲဆင်းရဲတယ်နောက်လဲဆင်းရဲစေလိမ့်မယ်ဒါကြောင့်အကုသိုလ်ကိုမြန်ပယ်နိုင်မယ်ဆိုရင်မဖြစ်အောင်လုံနိုင်မယ်ဆိုရင်အဲ့ဒီလူကိုမြတ်စွာဘုရားချီးမွမ်းတယ်အဲ့ဒီကိစ္စအဲ့ဒီအနေအထားကိုမြတ်စွာဘုရားချီးမွမ်းတယ်တဲ့နော်တတ္တမဘဂဝါအကုသလနာဓမ္မနာပဟနာဝန္တိတိနော်အကုသိုလ်တရားတွေဟာအခုလဲဆင်းရဲလို့နောင်လဲဆင်းရဲစီမဲ့တရားဖြစ်လို့သူ့ကိုမြန်မဖြစ်အောင်လုပ်နိုင်။အော်ကိုကိုကိုမဆင်းရဲအောင်လုပ်တတ်တဲ့လူပဲလုပ်နိုင်တဲ့လူပဲဆိုပြီးတော့မြတ်စွာဘုရားချီးမွမ်းနေတဲ့ဒါဘုရားချီးမွမ်းခြင်းတစ်မျိုးဟုတ်လား။နောက်ဘုရားချီးမွမ်းခြင်းတစ်မျိုးကဘာလို့အဲ့ဒါရှင်သာတိပုတ္တရာပြောပုံလေးအတိအကျပြောကြည့်မယ်နော်။မရှင်တို့တဲ့ကုသိုလ်တရားတွေနဲ့မြန်နေလို့အခုလဲပဲဆင်းရဲမဲ့ပင်ပန်းမဲ့ပူလောင်မဲ့နောင်လဲယုံညံ့တဲ့ဘဝကိုရောက်သွားမယ်ဆိုရင်အဲ့ဒီကုသိုလ်တရားတွေနဲ့ပြည့်စုံခြင်းကိုမြတ်စွာဘုရားမချီးမွမ်းလေရာတကယ်စင်စစ်ကုသိုလ်တရားဆိုတာအဲ့လိုမဟုတ်ဘူးတဲ့ကုသိုလ်တရားဆိုတာအခုလောလောဆယ်မှာကိုပဲစိတ်ထဲမှာချမ်းသာတယ်တက်တာတယ်ငြိမ်းအေးတယ်ပြီးရင်လည်းပဲမြင့်မြတ်တဲ့ဘဝကိုရောက်စီလိမ့်မယ်ဒါကြောင့်မို့လို့ကုသိုလ်တရားနဲ့ပြည့်စုံခြင်းကိုမြတ်စွာဘုရားချီးမွမ်းနေတဲ့နောက်ဒိဋ္ဌိဝဓမ္မိဒုက္ခဝိရတိအဝိကာတ ानु ပါယတာအပရိလဟံကာယတပေတာပရမရဏဒုက္ခတိပါတိကင်္ခာနော်ကောင်းတာလေးနဲ့ကုသိုလ်လေးနဲ့နေလိုက်လို့ရှင်ခုလည်းပဲချမ်းသာဆင်းရဲခြင်းမရှိပြီးတော့ပါလေတတ်တာပင်ပန်းခြင်းမရှိပြီးတော့ပါနော်ငြိမ်းအေးတယ်ပူလောင်မှုမရှိဘူးတဲ့ချမ်းသာတယ်တတ်တာတယ်တက်တောင့်တတ်တာရှိတယ်နေသာထိုင်သာရှိပို့ပြီးတော့ရှင်းအောင်ပြောရင်ဇိန်ကြတယ်နော်ကုသိုလ်နဲ့နေရတာဇိန်ကြတယ်တကယ်တမ်းကုသိုလ်ကမှဇိန်ပဲဟုတ်လားကုသိုလ်နဲ့နေရတာဇိန်ကြတယ်ဇိန်မကြသေးရင်အဲ့ဒါကုသိုလ်ကောင်းကောင်းမရှိသေးလို့ဟုတ်လားကုသိုလ်လေးနဲ့စေရောကိုရောဇိန်ကြပြီးတော့နေတဲ့အနေအထားလေးကိုနေတဲ့အောင်လို့ဟုတ်လားကုသိုလ်ကဇိမ်ကြပြီးရင်ပါတော့ပူပူလောင်လောင်ကြာမှာမဟုတ်ဘူးဇိမ်ကြမှာတော့ပဲပူပါမယ်ပူရင်လည်းပဲဇိမ်ကြတယ်ပြောမှာဟုတ်လားငြိမ်ငြိမ်အေးအေးဩအေးချမ်းလိုက်တာလို့စိတ်ထဲကထုတ်ပြီးတော့ပြောရအောင်ကုသိုလ်ကအဲ့လိုအစွမ်းတက်တည်ရှိ
အဲ့ဒီလိုသဘောတဘာဝမျိုးဟာအနာဂတ်ဘယ်လိုအနာဂတ်မျိုးကိုဖန်တီးမှာလဲကောင်းမွန်တဲ့ချမ်းသာတဲ့ဘဝမျိုးကိုပဲဖန်တီးမှာကာယတဗေဒပရမရဏသုခတိပါဋိကင်္ခာကောင်းတဲ့ဘဝရောက်မယ်လို့ပြောအခုလဲချမ်းသာတယ်နောင်လဲချမ်းသာစေလိမ့်မယ်နှစ်ချုပ်ရင်ဒါပဲဒါကြောင့်မလို့တသမဘဂဝါကုသလနံဓမ္မနဥပတမတံဝန္ဒီတိဟုတ်လားဒါကြောင့်မြတ်စွာဘုရားဟာကုသိုလ်နဲ့ဤဆုံးခြင်းကိုချီးမွမ်းတော်မူ၏ဟောဘုရားချီးမွမ်းခြင်းမနှမျိုးတော့နှစ်မျိုးနော်အကုသိုလ်ကိုပယ်နိုင်ရင်ဘုရားချီးမွမ်းတယ်။အောင်းစောဆင်းရဲဒုက္ခရဲ့အကြောင်းကိုသူဖယ်နိုင်လို့တော်တယ်ကိုကိုမဆင်းရဲအောင်လုပ်တယ်။နော်ဒုတိယပါနော်ကုသိုလ်နဲ့ပြည့်စုံခြင်းကိုချီးမွမ်းတယ်ဘလို့လို့။အော်တော်တယ်ကိုကိုချမ်းသာအောင်လုပ်နိုင်လို့ဒီနေ့မှစဉ်းစားဘုသူ့ကိုရှည်တန်းတင်ထားတာကကုသိုလ်နဲ့အကုသိုလ်။အကုသိုလ်နဲ့ပြည့်စုံခြင်းရဲ့အကုသိုလ်ပယ်ရှားနိုင်ခြင်းရဲ့ဘယ်ဟာကိုရှည်တန်းတင်ထားလဲ။အကုသိုလ်ပယ်ရှားခြင်းကိုရှည်တန်းတင်ထားတာနော်။ဒါကြောင့်ဟိုဘုရားဆုံးမအနှစ်တရာအနှစ်ချုပ်ကိုလည်းကြည်ကြည်လိုက်တယ်။တဘာဘာဘာတအကရဏကုသလတဥပဒမနာတသိတပြောတယ်ဗနဧတံဘုရဏတတမကောင်းမှုရှောင်းကောင်းမှုရှောင်းရှိအောင်စိတ်ကြည်လာကောင်းတာအရင်လုခိုင်းတာလားမကောင်းတာအရင်ရှောင်းခိုင်းတာလားကောင်းတာအဲ့ဒါသတိထားဟုတ်တယ်ဘုံဘွားတော့အသေးစိတ်ကလေးစဉ်းစားကြည့်မိတယ်ဘဝမှာချမ်းသာဖို့လည်းမစင်းရဘဝဘူးအရေးကြီးတယ်အရင်အရေးကြီးတယ်မစင်းရတာနဲ့ချမ်းသာတာအတူတူပဲမဟုတ်လားလို့မပြောနဲ့နော်မတူတဲ့နေရာမတူဘူးဟုတ်လားနော်မစင်းရဘူးကချမ်းသာဖို့လည်းပူပြီးတော့အရေးကြီးတယ်မစင်းရဲအောင်လုပ်ပြီးမှချမ်းသာမှုပြည့်စုံအောင်ဆက်လုပ်။နော်ဆင်းရဲနေလို့ရှင်ဘာမှအဆင်မပြေတော့ဟုတ်လား။ဒါကြောင့်ဘောကမှာနံပါတ်1မစင်းရဲသေးရ။နံပါတ်2ချမ်းသာမှုပြည့်စုံစေရမယ်ဒီလိုသွားမယ်။နောက်ဆုံးဒုက္ခအလုံးငြိမ်းသွားစေရမယ်။အဲအဲ့ဒါမကောင်းမှုဆောင်ကောင်းမှုဆောင်စိတ်ကိုဖြောင်းထားရဲ့အကျိုးရလက်ပဲ။မကောင်းမှုဆောင်ရင်မစင်းရဲဘူး။ကောင်းမှုဆောင်ရင်ချမ်းသာလိမ့်မယ်။စိတ်ကိုဖြူအောင်ထားနိုင်တဲ့တနေ့ဘဝဒုက္ခတွေကလွတ်သွားလိမ့်မယ်။စိတ်တကယ်ဖြူစင်ပြီဆိုရင်ဘဝဒုက္ခကြီးပဲလို့သူတကယ်နားလိမ့်မယ်။ဘဝပေါ်မှာမမုန်းနေတဲ့သဘောကိုကအညစ်အကြေးပဲအဲ့ဒီအညစ်အကြေးကိုပယ်နိုင်တာနဲ့ဘဝဒုက္ခတွေကလည်းသူကျော်လွှားသွားနိုင်လိမ့်မယ်ဒါပဲဟုတ်လားခုဒီကုန်းရုပ်တွေဘုံဘုံပြောနေတာပါတော့ခုဒီတုတ်တန်လေးဘုံဘုံပြောလိုက်ပြီဒါပဲဒါရှင်သာတိပုဒ်ရာဟောတာဟုတ်လားမိကုန်းမလည်းခုတော့လေးခုသင်တို့ရဲ့ဆရာမြတ်စွာဘုရားရဟန်းဂေါတမဘာယူဝါဒရှိလဲလောဘဖေရှားရေးကိုဟောပြတဲ့ယူဝါဒရှိတယ်ဘယ်ဘုံဘုံဖြစ်နေတဲ့လောဘကိုပယ်ရမှာလဲလို့မေးခန္ဓာ၅ပါးယုံ난တရားသဘာဝတရားတွေအပေါ်မှာဖြစ်နေတဲ့လောဘကိုပယ်ရမယ်လို့ဟောတယ်။လောဘမှာဘာပစ္စည်းလို့ဒီလောဘကိုပယ်ဖို့ဟောရတာလို့လောဘကိုမပယ်နိုင်ရင်သူမြင်နိုးနေတဲ့အရာပစ္စည်းတာနဲ့သူဒုက္ခရောက်နိုင်မယ်။ဒီအပြစ်ကိုမြင်လို့လောဘကိုပယ်ဖို့ဟောရ။ဟုတ်လား။လောဘပယ်ရှားရင်ဘာအကျိုးရှိမှာမလို့ဒီလောဘကိုပယ်ရှားဖို့ဟောရတာလို့လောဘမရှိတဲ့ပုဂ္ဂိုလ်လောကကြီးဘလို့ပစ္စည်းနေလဲ။လောကဆိုတဲ့သဘောတိုင်းလောကဆိုတာပစ္စည်းခြင်းပဲလေ။လောဇတိပလောဇတိတိလောကောတယ်ဟုတ်လား။ကြားဘူးလေမော်လား။ပြူပြဲပြူကွဲဗျံမရာဖြစ်ရှင်လို့ဖြစ်ပြက်ရှင်လို့ပြက်နေတဲ့သဘောကိုလောကလို့ခေါ်တာဟုတ်ဟုတ်လားမပြက်လာတဲ့တနေ့လောဘမရှိတဲ့လူဘာဖြစ်မလဲဘာမှမဖြစ်ပြက်လာတဲ့တနေ့လောဘကြီးတဲ့ပုဂ္ဂိုလ်ဘာဖြစ်မလဲအာကျွန်တော်မကဒုက္ခရောက်တာပဲဟုတ်လားဒါပထမပိုင်းနော်နောက်ဘုရားချီးမွမ်းခြင်းမနှမျိုးတော့နှမျိုးအကုသိုလ်တရားကိုပယ်နိုင်ရင်ဘုရားချီးမွမ်းတယ်ဘာကြောင့်လဲအကုသိုလ်ဆိုတာခုလဲဆင်းရဲတယ်နောက်လဲဆင်းရဲစေလိမ့်မယ်အဲ့ဒါကိုအသေးစိတ်ဘယ်လိုပြောလို့အခုလဲပဲဆင်းရဲတယ်ပင်ပန်းတယ်ပူလောင်တယ်နောက်လဲရုံညံ့တဲ့ဘဝကိုရောက်စီလိမ့်မယ်ဒီလိုမျိုးပြောတယ်နော်ဒါကြောင့်အကုသိုလ်ပယ်နိုင်ရင်ဘုရားချီးမွမ်းတယ်နောက်တစ်ချက်ကဘာကိုချီးမွမ်းတော့ကုသိုလ်ကိုပြည့်စုံအောင်လုပ်နိုင်ရင်ချီးမွမ်းတယ်ဘာကြောင့်လဲကုသိုလ်ဆိုတာခုလဲချမ်းသာတယ်နောက်လဲချမ်းသာစီမယ်တရားအကျေဘယ်လိုပြောတော့ကုသိုလ်နဲ့မြန်နေရင်ခုလဲပဲချမ်းသာတယ်တတ်တာတယ်ငြိမ်းအေးတယ်စိတ်ကြတယ်နော်ပြီးရင်လည်းပါတော့ငြိမ်းမြတ်တဲ့ကောင်းမွန်တဲ့ဘဝကိုရောက်စီလိမ့်မယ်အဲ့ဒါကြောင့်မလို့ကုသိုလ်ကိုများပြည့်စုံအောင်လုပ်နိုင်မယ်ဆိုရင်အလွန်တော်တဲ့လူဆိုရင်မြတ်စွာဘုရားချီးမွမ်းတယ်တော်ဘုမဘာဆက်ပြောရင်ဒီကလေးကရှိနေတော့ဆိုတော့အဲ့ဒါ5မိနစ်လောက်တော့ပြောလိုက်ပါအဲ့ဒီကုသိုလ်နဲ့အကုသိုလ်ဆိုတဲ့စကလုံးလေးကိုနက်နက်ရှင်ရှင်နားလည်တွေးမိစေချင်တာပေါ့ကုသိုလ်နဲ့အကုသိုလ်လို့ပြောလိုက်ရင်ဘုံဘုံတို့ကကုသိုလ်ဆိုရင်လည်းအပေါ်ရန်လောက်ပဲစိတ်ထဲကမြင်မိတတ်တယ်အကုသိုလ်ဆိုရင်လည်းအလွန်ကျဉ်းကျဉ်းထန်ထန်ကြီးလောက်ကိုပဲအကုသိုလ်လို့မြင်မိတတ်တယ်အကုသိုလ်လို့ပြောလိုက်ရင်ကိုယ်နဲ့အကုသိုလ်နဲ့ဆိုင်တော်မဆိုင်ဘူးလို့တောင်ရှုတ်ထင်တယ်ထင်မထင်အဲနေတာတော့အကုသိုလ်နဲ့နေတာများအဲ့လိုကိုလွဲနေတာအဲ့လိုကိုလွဲနေတာနော်ကုသိုလ်လိုပြောလိုက်လို့ရှိရင်လည်းပဲအဲကုသိုလ်ကြတော့အမြဲတမ်းရနေတယ်လို့သူတို့သိမှထင်ဒါပြအကုသိုလ်လိုပြောတာအကုသိုလ်တော့တို့မဖြစ်ပါဘူးလို့ထင်ကြတာများတယ်ဒါကိုချင်းစာပြီးတော့ပြောတာပါဟုတ်လားနော်ဒေသနာတစ်ခုမှဟောထားတာတွေကိုအရှိခံပြီးတော့ပုံပုံပြောမယ်နော်အကုသိုလ်လို့မှန်မှန်ကန်ကန်ကောင်းကောင်းပုံပုံပြောခြင်းတယ်ဆိုရင်និဝရဏတရား၅ပါးကိုအကုသိုလ်လိုပြောလိုက်ပါတဲ့နိဗ္ဗာန်တရား၅ပါးဟာတက်တက်ဘာမှမရောရှက်တဲ့အကုသိုလ်တရားတက်တက်ဖြစ်တယ်တဲ့နိဗ္ဗာန်တရား၅ပါးတဲ့အားရတော့ကာမိစ္ဆန္ဒနိဗ္ဗာန်ကာမဂုဏ်ကိုမမောတဲ့စိတ်ပ
ကြပါရဏိဝရဏအာယုနေနဲ့ရံဖြစ်နေတဲ့သဘောဟောတာမကြည့်မနဲ့ဖြစ်နော်ပြီးတော့ပါဌိနာမိတာနိဝရဏစိတ်ရဲ့လေးလံထိုင်ပိုင်အင်းကြီးပြီးတော့ဘာအစွမ်းမှမရှိနဲ့အစွမ်းတုံးနဲ့ခွေးပြီးတော့ပဲအိတ်လိုက်ချင်တော့လေရုပ်ကြီးပါတော့မထောင်နိုင်တော့နော်စိတ်ကလေးတာနဲ့ရုပ်ပါပြိုကြကြနော်ညလုံးကိုမခွန့်နိုင်တော့ဒီအပေါ်ဆုံးမျက်ခွန်လေးတော့မလှန်နိုင်တော့နော်ဌိနာမိတာဟုတ်လားပြီးတော့ပါဥဒိစ္စကုကုစစိတ်တွေပြန်လွှဲလာနော်လုံမိတဲ့အကုသို့မလုံမိတဲ့ကုသို့နဲ့ပတ်သက်ပြီးတော့စီထဲမှာလောင်တာနဲ့ပူလောင်တာအဲဒါဥရိစာကုကုစာပြီးတော့ပါလို့ဝိရှိကိစ္စအမှန်တရားနဲ့ပတ်သက်ပြီးတော့စိုးပြချက်မှန်မှန်ကန်ကန်မချနိုင်ဘူးတန်တရားဖြစ်ဟုတ်လားအဲ့ဒီသဘော၅မျိုးကိုမြတ်စွာဘုရားအကုသို့လို့နာမည်တက်ဘလို့တောင်ပြောတော့ကေဝလောဟာယဒီတရားတွေကတက်တက်အကုသို့ပဲဘာမှတော့မရောဘူးစင်လုံးချောဟုတ်လားစင်လုံးချောဆိုတာကဒီပြင်ကောင်းတာလေးဘာမှတော့မပါဘူးလို့ပြောတာဟုတ်လားကဲမလားအကုသို့ကဲအကုသို့တဲ့နဲ့ဟုတ်တယ်မလားစဉ်းစားကြည့်နော်ကာမစန္ဒဆိုတဲ့လောဘရဲ့ဗျာပါဒဆိုတဲ့ဒေါသရဲ့ဟုတ်လားမกินဘူးလို့တွတ်တော့လဲမกินဘူးပေါ့ကဲกินတဲ့ခါလေးတွေရှိရဆိုလဲပဲအမှန်တရားထားဟုတ်လားနော်အဲဒါပြပါပြောလို့မြတ်စွာဘုရားကုသို့လို့တဲ့ကောင်းကောင်းမွန်မွန်မှန်မှန်ကန်ကန်ပြောခြင်းနဲ့ဆိုလို့ရှိရင်သတိပဋ္ဌာန်တရား၄ပါးကိုကုသို့လို့ပြောလိုက်ပါတတိပဌံတရား၄ပါးသည်တသက်ဘာအကုသို့မှမရောရှက်တဲ့ကုသိုလ်တရားတသက်ဖြစ်တယ်တဲ့။နောက်အကုသလရာတိတုတ်တံဆိုတဲ့တတိပဌံတန်ရုပ်မှာရှိဒီစကားလေးဟုတ်လား။ကုသိုလ်တသက်ပါလေ။တတိပဌံတရားတတိပဌံတရားဘယ်နှပါးရှိတော့၄ပါး။ရုပ်ရှုကြီးကိုအမှန်တိုင်းသိတာခံစားမှုတွေကိုအမှန်တိုင်းသိတာဟုတ်လား။စိတ်တွေကိုအမှန်တိုင်းသိတာဓမ္မသဘာဝအသေးစိတ်တွေကိုအမှန်တိုင်းသိတာအနည်းချုပ်ပြောရင်ကိုယ်ခန္ဓာရဲ့သဘာဝပေါ်မှာပဲကိုယ်စိတ်ကိုထားပြီးတော့နားလေအောင်လုပ်နေတာအဲ့ဒါပါလို့တတိပဋ္ဌာန်အဲ့ဒီတတိပဋ္ဌာန်တရားစိတ်နဲ့ကိုယ်နဲ့ကပ်ရင်ကုသိုလ်အမြင့်မြတ်ဆုံးကုသိုလ်ဖြစ်နေရနော်ဟောစိတ်နဲ့ကိုယ်နဲ့မကပ်ပဲဖြစ်ဟုတ်လားစိတ်နဲ့ကိုယ်နဲ့ကပ်အောင်လုပ်နော်တတိပဋ္ဌာန်တရားဆိုတာစိတ်နဲ့ကိုယ်နဲ့ကပ်အောင်လုပ်တာဟုတ်လားနော်ပထမဦးဆုံးဒါစိတ်နဲ့ကိုယ်နဲ့အရင်ကပ်အောင်လုပ်တာကာယ ानु ပသနာတတိပဋ္ဌာန်ဆိုတာကိုယ်လို့ရည်ညွှန်းတာပေါ့နော်ဒီပေါ်မှာပဲစိတ်ရှိပထမဆုံးထင်ရှားအရာကိုမြတ်စွာဘုရားသင်ပေးတယ်ဝင်လေထွက်လေပြီးတော့မလို့သွားတာလာတာလှုပ်ရှားတာအကုန်လုံးအစီအစဉ်တကျမြတ်စွာဘုရားတော့သင်ပေးပြီလားဘာမှကိုမလိုတော့ဘူးနော်ကြည်ပြီးစုံဟုတ်လားပြီးတော့မှပါတော့စိတ်နဲ့စိတ်နဲ့ထပ်ကတ်တာပေါ့ဟုတ်လားစိတ်ကိုစိတ်နဲ့ပြန်ကြည့်နော်ဝေဒနာတွေကိုပြန်ကြည့်ကိုဘဝဘဝနဲ့စိတ်နဲ့တစ်ခါပြန်ပြီးတော့သတိနဲ့ကတ်နေတာကြိုးစားတာပေါ့အဲ့လိုကြိုးစားရင်ဉာဏ်ပညာဖြစ်ထွန်းလာဘဝဆိုတာဘာကြီးပါလို့သိလာလိမ့်မယ်ပေါ့နော်အဲ့လိုတိလာတဲ့အချိန်မှာကုသိုလ်တွေကတဖြည်းဖြည်းနဲ့မြင့်မြန်သွားတယ်။ဒါဒီမှာပြောရင်နာပါတော့အကုသိုလ်ဆိုတာနိဝရဏတရားတွေကိုပြောတာကုသိုလ်ဆိုတာပဋိပဋ္ဌာန်တရားတွေကိုပြောတာဆိုတဲ့မြတ်စွာဘုရားရဲ့ဒေသနာဒါကိုစဉ်းစားရအောင်။နောက်တစ်ခုလွယ်လွယ်လေးမှတ်ကုသလမူလအကုသလမူလဆိုပြီးတော့မူလ6မျိုးအကျဉ်းမြင်လေးဟောတာရှိတယ်။မူလဆိုတာအရင်းခံကြတဲ့အကြောင်းတရားမူလကိုတိုင်းရင်ပါလာပြန်တစ်ပင်ရဲ့အမြင့်မူလဆိုတာအမြင့်နော်ရကုသလမူလအကုသလမူလကုသိုလ်အာလုံးရဲ့အရင်အမြင့်အကုသိုလ်အာလုံးရဲ့အရင်အမြင့်အကုသိုလ်အာလုံးရဲ့အရင်အမြင့်ကမှလုံးဆိုတော့လောဘဒေါသမောဟတော့အကုသိုလ်လို့ပြောလိုက်ရင်လောဘဒေါသမောဟဒီသုံးလုံးကိုပြီးပြီးတော့ကိုမြင်မိရခုနနိဝရဏတရား၅ပါးနည်းနည်းများသေးတယ်ဟုတ်လားမှတ်မိရင်မှတ်မိအခုပြောတဲ့လောဘဒေါသမောဟကတော့မမှတ်မိတဲ့အကြောင်းကိုမရှိအကုသိုလ်လို့ပြောလိုက်ရင်ပါလောဘဒေါသမောဟကိုပြီးမြင်လိုက်ဒါပဲသူတို့ကလွယ်လွယ်တခြားဘာမှမရှိသူတို့ကအကုသိုလ်လည်းဖြစ်တယ်နောက်ထပ်အကုသိုလ်ကိုလည်းထပ်ပြီးတော့ဖြစ်စေတတ်တဲ့အရာသူတို့ကိုယ်တိုင်ကလည်းအကုသိုလ်ပဲနောက်ထပ်သူတို့ကဖြစ်စေမဲ့အရာကလည်းအကုသိုလ်တွေပဲအကုသလမူလအကုသိုလ်ဖြစ်ခြင်းရဲ့အကြောင်းဟုတ်လားသူတို့လည်းအကုသိုလ်သူတို့ကလည်းအကုသိုလ်ပဲဆက်ဖြစ်စေတယ်နောက်ကုသလမူလကျတော့ဘာလို့အလောဘအဒေါသအမောဟနော်ဆွန့်လွတ်နိုင်တာလူချင်းမမောမှုမရှိတာဒါကိုအလောဘလို့ပြောတာနော်အတောဒါဆိုတာမေတ္တာနောက်တတ္တဝါတွေရဲ့အပေါ်မှာတကယ်ကိုရှိတဲ့ရဘာအဖို့ထင်မှာမရှိဘူးစဉ်းစားလိုက်တာနဲ့ကုသိုလ်တန်းဖြစ်မေတ္တာအာကြီးတဲ့လူပါတတ္တဝါပညာကိုအာယုံပြုလိုက်တာနဲ့မေတ္တာတန်းဖြစ်ကုဘုံတို့ကုသိုလ်ရှင်တွေကအရန်ကြမ်းတမ်းတာနော်အာယုံပြုလိုက်တာနဲ့ဘာတန်းဖြစ်ဒေါသတန်းဖြစ်ဟုတ်လားဒီလိုတော့ဟာနော်မပြည့်လည်မှုမကျေနပ်မှုတန်းဖြစ်တယ်လူတစ်ယောက်ကြောင့်စဉ်းစားလိုက်ရင်မကျေနပ်မှုဖြစ်ကြတာပဲများစဉ်းစားပြီဆိုတဲ့အစားမကျေနပ်လို့စဉ်းစားတာလေဖြစ်တာများတယ်။တချို့ကြောင့်လည်းစဉ်းစားရင်းနဲ့မကျေနပ်သွားတာ။တချို့ကြောင့်လည်းမကျေနပ်လို့ကိုယ်ထိုင်စဉ်းစားနေတာ။ပယ်ပယ်နေနေမလုပ်နေတာ။အကုသိုလ်တွေဖြစ်နေတာနော်။
မြတ်တာဆိုတော့အဲ့လိုမဟုတ်ဘူး။ကုသလမူလာတဲ့ပါနော်မြတ်တာဆိုတော့အတောဒပြီးတော့ဘာလို့အမောဟအမောဟဆိုတော့ပညာကိုပြောတာဟုတ်လားအမှန်ကန်သိတာပုဂ္ဂိုလ်တ attva မရှိဘူးလို့သိတာအကြောင်းကျိုးသဘာဝတွေလို့သိတာအနိစ္စဒုက္ခအနတ္တကိုသိတာဒုက္ခသစ္စာလို့သိတာဒါအနှစ်ကလေးတွေရပုံမှန်ပြောလိုက်တာနော်ပုဂ္ဂိုလ်တ attva မရှိဘူးလို့သိတာအကြောင်းကျိုးသဘာဝတွေလို့သိတာအနိစ္စဒုက္ခအနတ္တတွေလို့သိတာပြီးတော့ဘာလို့ဒုက္ခသစ္စာလို့သိတာဒီဘဝဟုတ်လားအဲ့ဒီအတိတွေကဘာတွေတော့အမောဟပညာအဲ့လို့ဆိုရင်ကိုယ့်ကိုစီသစ်ကြည့်ပေါ့အကုသိုလ်နဲ့နေတာများလားကုသိုလ်နဲ့နေတာများလားဆိုတတိပဋ္ဌာန်လေးနဲ့နေမှပဲနော်ကုသိုလ်နဲ့နေတယ်လို့ဆိုရမယ်။ဘာလို့ဆိုသူဖြစ်မှာပဲအလိုဘအာရောဓအာမောဟတွေကဖြစ်တော့သူကင်းတာနဲ့ဘုံဘုံတို့မှာအခြေခံအဖြစ်တော့အမောဟကြီးကတန်းတယ်။တတိမရှိဘူးဆိုတာနဲ့စိတ်ကဘယ်မှာနေနေလို့မောဟနော်ဒီအာယုန်နေနဲ့ပတ်သက်ပြီးတော့ဘာမှမမှန်ကန်ကန်သိအောင်ကြိုးစားတာမရှိတဲ့ပြန်ဘာမှမမှန်ကန်ကန်လည်းမသိဘူးကိုယ့်ကိုယ်ထင်ရင်လိုထင်မြင်ရင်လိုမြင်ပြီးတော့ခံစားခြင်းလိုခံစားပြီးတော့သွားခြင်းလိုကိုသွားနေတာအဲ့ဒါပါတော့မောဟဘောမောဟဆိုတာဘာလို့အကုသလမူလအကုသိုလ်အမြင့်ကြီးသုံးချောင်းနဲ့ရအခြေခံအကြုံအချောင်းကြီးပဲဟုတ်လားအမြင့်အကြီးဆုံးအမြင့်ပဲမောဟအမြင့်နော်လောဘနဲ့ဒေါသတောင်သူကမှပွားတာလို့ဘုံဘုံကတော့ပြောခြင်းဟုတ်လားမတိလို့သာဘုံဘုံတို့လိုခြင်းညာမတိလို့သာဘာလို့စိတ်တူရတကယ်လို့သဘာဝတရားကိုအမှန်တိုင်းသိနေမယ်ဟဲ့ဆိုရင်လိုချင်တာလည်းလာခွင့်မရှိဘူးမကျေနပ်တာလည်းအိုးတောင်လာခွင့်မရှိဘူးလောဘတဲ့ဒေါသတဲ့လောဘကပို့ပြီးတော့နူးညံ့တိမ်မွေးပို့ပြီးတော့ခက်ခဲတယ်ပဲပို့လောဘဒေါသမောဟတဲ့မှာဘယ်သူဟာပေရှားဖို့အလွယ်ဆုံးဖြစ်မလို့ထင်လဲဒေါသသူအနုဆုံးတကယ်တမ်းဟုတ်လားပေဖို့အခက်ဆုံးကမောဟလောဘကလည်းခက်တယ်နော်မြတ်စွာဘုရားဟောတာတခုရှိတယ်ဒေါသကပေဖို့လွယ်တယ်အကျိုးရလက်ရမ်းဆိုးတယ်လောဘကပေဖို့ခက်တယ်အကျိုးရလက်တိတ်မဆိုးမောဟကြတော့အကျိုးရလက်လည်းဆိုးတယ်ပေဖို့လည်းခက်တယ်မောဟကဆရာကြီးပဲအဲ့ဒီဆရာကြီးနဲ့ကိုတူနေနေတာကျတို့ကဟုတ်တယ်မဟုတ်လားအဝိဇ္ဇာဆိုတာသူပဲလေဟုတ်တယ်မဟုတ်လားမသိဘူးဘာမှမသိဘူးဘာမှမသိမှုနဲ့နေနေတာကိုသိတဲ့အသည့်တွေကများသောအားဖြင့်အမှားသည့်တွေပေါ့နော်မဟုတ်တာဟုတ်တယ်နဲ့ဟုတ်တာကိုမဟုတ်တယ်တော့ဒီလိုလှည့်သားမှုနဲ့သွားတာဘဝခကြီးကိုဟုတ်တော့အဲ့တော့အကုသိုလ်လို့ပြောလိုက်ရင်ကိုနဲ့ကင်းရှင်းရှင်းရှိတယ်လို့ထင်ပါလို့ဆိုမကင်းဘူးကိုကိုယ်တိုင်ကြီးကအကုသိုလ်ကြီးဖြစ်နေတာဆိုတာကြီးကိုနားလည်ဖို့ပြောနေတာဘုံဘုံကူပြောနေတာဟုတ်လားကင်းကျင်နေဆိုရင်ပဲဘယ်ဘယ်ခိုက်တန်အောင်ကင်းမလို့အလောဘအာရောဒအာမောဟဖြစ်နေတဲ့ခိုက်တန်ကင်းပဲအထူးသဖြင့်သတိပဋ္ဌာန်တရားတွေနဲ့သတိလေးရှိနေတဲ့အချိန်အလွန်ကင်းတယ်ပြူပြူရှင်းရှင်းကိုကင်းတယ်ဒါပဲဟုတ်လားသတိပဋ္ဌာန်တရားကင်းနေတဲ့အချိန်တိုင်းမှာဘုန်းဘုန်းတို့မှာသွားပြီအဲ့ဒါအကုသိုလ်တွေနဲ့ရောရှက်နေတာအဲ့လိုအကုသိုလ်နဲ့နေရင်ဘယ်လိုဖြစ်မလဲဆိုတော့မြတ်စွာဘုရားအလိုရာပြောတာရှိရနော်ဘုရားပြောတာလည်းဒါရိုက်ရှိပါလေအင်္ဂုတ္တပါဠိတော်မှာဒီစကားတွေကအကုသိုလ်နဲ့နေရင်အခုလည်းပဲဆင်းရဲတယ်ပင်ပန်းတယ်ပူလောင်တယ်နောင်လည်းယုံညံ့တဲ့ဘဝကိုအဲ့ဘုန်းတို့မောဟနဲ့နေသည်မြအခုလည်းပဲဆင်းရဲအောင်နေနေတာပဲပင်မအောင်နေနေတာပဲပူလောင်အောင်နေနေတာပဲဒါပေမဲ့ပြင်းပြင်းထန်ထန်ကြီးလည်းမဟုတ်နေသားကလည်းပဲဒါနဲ့ပဲကြနေတဲ့အခါကျတော့တိတ်ပြီးတော့ဆင်းရဲတယ်လို့စီတဲ့ကမခံစားမိကြဘူးပေါ့နော်ဘယ်လိုအနေအထားမျိုးမှာဘုရုဒီလိုကြီးနေရတာဆင်းရဲတယ်ပင်ပန်းတယ်လို့သိသွားမယ်လို့ထင်တယ်ဓာတ်ထက်ကောင်းတဲ့အခြေအနေတည့်ရက်နဲ့ငြင်းငြင်းတက်တက်နေနေတဲ့အချိန်မှာအော်ငါဒီအရင်ကအလွန်ဆူဆူဝါးနေတာပါလားလို့သူသိဟုတ်လားစဉ်းစားကြည့်နော်တရားချမ်းသာလေးနဲ့ငြင်းငြင်းသက်သက်နေကြည့်တော့မှဒါမရှိဘဲနဲ့အရင်တည်းတော့ငါဘလောက်လှုပ်ခတ်ပြီးတော့ဘလောက်အိမ်ဒီမဲ့ပြီးတော့ဘလောက်ပြာရခတ်ပြီးတော့နေအဲ့ဒီတုန်းကတော့သူပြာလို့ပြာနေမှမသိဘူးငြိမ်သွားမှပြာတာကြီးကိုသိဟုတ်လားအေးသွားမှပူတာကြီးကိုသိနေတာဒါအကျဉ်းမြင်လေးပြောတာနောက်ရှိတော့လူတွေကအရန်ကိုပူသွားမှမျက်ရည်တွေကျမှဟဲ့ပူလာပါလားလောင်လာပါလားအဲ့ဒီကျမှအဖြေရှာဖို့ခက်တဲ့အချိန်ကျမှလူတွေကအဖြေရှာရတာများပါကဲစကားတွေကတော်တော်များနေပြီ။နာယီဝက်လို့ပြောတာ45မိနစ်ရှိပါနော်။တဘုံပြောတဲ့စကားလေးတွေကိုပြန်ပြီးတော့နှိမ့်ချုပ်ကြည့်အောင်ဟုတ်လား။အာတုတ်တန်လည်းတော့ဒေဝရဟတုတ်တန်ဒေဝရဟဏီကုန်းမှာရှင်သာရိပုတ္တရာဟောခဲ့တဲ့တရားဟုတ်လားမြတ်စွာဘုရားရဲ့အယူဝါဒကဘာလဲတော့လောဘပေရှားရေးကိုဖော်ပြတဲ့အယူဝါဒ။ဘာရဲ့ပုံမှန်ဖြစ်နေတဲ့လောဘကိုပြရမှာလဲတော့ခန္ဓာ၅ပါးဘဝယုံနံတဘာဝတရားအကုန်လုံးပဲဟုတ်လား။အရေပေါ်မှာဖြစ်နေတဲ့လောဘကိုပြရမယ်လို့ဟောတယ်။လောဘမှာဘာပြည့်ရှိလို့ဒီလောဘကိုပယ်ရှားဖို့ဟောရတာတော့လောဘမကင်းတဲ့ပုံစံတွေသူတို့လောဘဖြစ်တဲ့အရာပျက်စီးပြီဆိုတော့သူတို့ဒုက္ခရောက်လိမ့်မယ်။ဒါပြောတယ်နော်။ပျက်စီးမှုကလည်းပဲဘလို့မှကင်းမှာမဟုတ်ဘူးနော်။ကိုယ်ကပျက်စီးမဲ့အရာကြီးကိုပဲမှတ်ထားတယ်ပဲလေတကယ်။ဟုတ်လား။လောဘကိုပယ်ရင်ဘာအကျိုးရှိမှာလို့လောဘကိုပယ်ဖို့ဟောရတာတော့မမမောတဲ့ပုံကမမောမှုကင်းတဲ့ပုံကဘာတွေဘလို့ပြည့်စည်လို့မှသူတို့စိတ်ထဲမှာဆင်းရဲကြအောင်မရှိဘူး။က
ောင်းလိုက်တာနော်ဒီတရားဟုတ်လားလေးမျိုးနော်မိကောပြီးတော့ပါပြောတော့မြတ်စွာဘုရားချီးမွမ်းတော်မူခြင်းနှမျိုးအဲ့ဒါပါလေတော့အကုသိုလ်ပေရှားခြင်းကိုချီးမွမ်းတယ်ကုသိုလ်ပြည့်စုံခြင်းကိုချီးမွမ်းတယ်ဟုတ်လားအကုသိုလ်ရဲ့အပြစ်အသေးသေးကိုဘယ်လိုပြောတော့အခုလည်းပဲရှင်ရဲတယ်ပင်ပန်းတယ်ပူလောင်တယ်နောက်မှလည်းယုံညံ့တဲ့ဘဝကိုပို့ဒါအကုသိုလ်ရဲ့အပြစ်ကုသိုလ်ရဲ့အကျိုးကျေးဇူးတော့ဘယ်လိုပြောတော့အခုလည်းပဲချမ်းသာတယ်တက်တာတယ်ငြိမ်းအေးတယ်သုံးလုံးတော့နောင်လည်းပဲမြင့်မြတ်တဲ့ဘဝကိုပို့လိုက်အဲ့ဒီစကားလုံးလေးတွေကိုဘုရားအလုံးမှတ်မိစေတယ်ဟုတ်လားအဝိကာတံအနုပါယတံအပရိလဟံအဝိကာတံဆင်းရဲခြင်းမရှိဘဲနဲ့ချမ်းသာတယ်ကိုပြောတာအနုပါယတံနာဥပါယတံဥပါယတံဆိုတာပင်ပန်းတာဟုတ်လားအနုပါယတံပင်ပန်းခြင်းမရှိဘဲနဲ့ပင်ပန်းခြင်းမရှိဘူးဆိုတော့ဘာပြောတာတက်တာတယ်လို့ပြောတာနော်အပရိလာပရိလာဟဆိုတာအလုံးကိုပူလောင်တာကိုပြောတာအပရိလာပူလောင်မှုရှိဘူးဆိုတော့ဘာပြောတာငြိမ်းအေးတယ်လို့ပြောတာဟုတ်လားချမ်းသာတယ်ဘလို့ချမ်းသာတာဆိုတက်တောင်းတက်တာလေးကိုချမ်းသာမှာငြိမ်းငြိမ်းအေးအေးလေးကိုချမ်းသာတာဟောဒီလိုလည်းပဲနားလည်လို့ရဟုတ်လားဒါကြောင့်မလို့အကုသိုလ်တရားတွေကရှုံးလုံးလို့သူ့ကိုပေးနိုင်ရင်ဘုရားချီးမွမ်းတယ်ကုသိုလ်တရားတွေကကောင်းတဲ့အတွက်ကြောင့်သူ့ကိုပြည့်စုံလုံးနိုင်ရင်ဘုရားချီးမွမ်းတယ်အလုံးအချိန်ကကြတဲ့ဒေသနာကြီးတစ်ခုလို့ဘုံမကတော့အဲ့လိုယုံကြည်ထားတယ်နော်အဲ့ဒါဏိဝုံကျုပ်လေးဘုံမကပါဆက်ပြောတော့ကုသိုလ်နဲ့အကုသိုလ်ရဲ့သဘောအကုသိုလ်လို့ပြောလိုက်ရင်အကျမ်းမြင်ဟဲ့ငါတော့တွတ်နေတယ်လို့အောင်းမေးဟုတ်လားနော်အကုသိုလ်လို့ပြောခြင်းဘာကိုပြောရမှာလဲတော့နိဝရဏတရား၅ပါးကိုပြောလိုက်တယ်ဒါလေးလည်းပြောတယ်နော်ကုသိုလ်လို့ပြောခြင်းဘာကိုပြောရမှာလဲတော့တတိပဋ္ဌာန်တရား၄ပါးကိုပြောလိုက်တယ်ခိုင်လောက်ကောင်းတော့အဲ့ဒါဥမာထပ်ပြီးတော့ဘုံမပို့ပြီးတော့ရှင်းအောင်ဗာပြောသေးတယ်အကုသလမူလ၃မျိုးကုသလမူလ၃မျိုးလောဘဒေါသမောဟတို့သည်အကုသိုလ်ရေသောမြစ်ကြီး၃ကြောင်းအလောဘအဒေါသအမောဟတို့သည်ကုသိုလ်မူလရေသောမြစ်ကြီး၃ကြောင်းကဲကိုဘယ်ရေသောမြစ်ကိုအငြိရေလောင်းလဲအာဒါပဲနော်မောဟပါနော်အထူးသဖြင့်မောဟနဲ့နေရင်ကျန်တာတွေကအမြဲတက်ထွက်နေစီကားနေအပယ်ဘုရားရင်ထွက်လာလောဘဒေါသအရင်ထွက်လာနော်ပြီးရင်အဲ့တော့တောကတိတွေကအတိအပွင့်နေလဲဝေဝေဆာသွားနေဘွားဟုတ်လားဒါပဲလေဘွားဟုတ်လားအဲ့တော့အလုံးကိုအခြေချဲ့ပြီးနားလေတဲ့နဲ့ဒေသနာကြီးတစ်ခုနော်ဒီဝါဒဟာတုတ်တန်းနဲ့ကဲနားယူလိုက်တော့ကုသိုလ်ကောင်းမှုတွေအများကြီးဖြစ်ရတယ်နော်အထူးသဖြင့်ကုတရားနိုင်ရင်ဘာတွေဖြစ်တယ်လို့ထင်တော့အမှန်တိတဲ့ပညာကုသိုလ်တွေဖြစ်ရတာပဲအမှန်တိရဩဒါတွေကဒီလိုပါလားလို့သိရတယ်သူ့ရှိမှဘာတွေဖြစ်သေးတယ်ထင်တော့တမာတိဘုံဘုံပြောတဲ့စကားနားဆိုင်ပြီးတော့ဒီတွေကနေပြီးတော့စိတ်ကိုထွက်မသွားအောင်မလုပ်တာလုံးမန်းနေဟာပြောတယ်ဘာတွေတော့ဒီစကားအတိတ်ပြန်ဘာတော့လိုက်တဲ့စိတ်ကအလုံးလုံးနေဒီလူတွေအကုန်လုံးစိတ်ကမလုံးနေနော်အလုံးလုံးနေအဲ့ဒီတည်ငြိမ်မှုမရှိဘူးလားအဲအဲ့ဒီတည်ငြိမ်လို့ဒီအတီလေးရတာအခုချိန်တော့ကပိတိဝါတွေနှိမ့်ဆက်ပြီးတော့ဘုန်းကြီးကဘာပြောလို့ပြောနေမှာကိုကအိမ်ကပျက်စီးရာကြီးရှောက်စဉ်းစားနေဘာပြောလို့ပြောတော့မှလည်းမသိဘာပြောလို့ပြောမှမသိတဲ့အတွက်ကြောင့်ဘာမှအမှန်သိတဲ့အတီလေးဒီတရားကိုနားတော့ရတဲ့အကြောင်းလည်းမရှိဘူးဒါပါကုသိုလ်ရတမာတိကုသိုလ်ပညာကုသိုလ်ရနော်ဒါလည်းလားရှိရပါဘာဗာတိလတော်ရှောက်တည်တာရှင်းပါတယ်နော်သီလသမားကြီးပညာကံစုံသွားတယ်နော်ဒီကုသိုလ်ကောင်းမှုတို့ကြောင့်ဘုရားတပည့်တော်တို့ဒီမညာပုညမြနေပါဘူးနေမြထုတ်ချမျက်မှောက်ပြုပေးရစီလို့ဆုတောင်းကြတယ်ဟုတ်လားပြီးရင်တတ္တဝါနန္ဒအညီမြကုသိုလ်ရဲ့ဥပါကရပြီးတော့ချမ်းသာကြပါစေလို့စေနာမြတ်တာရှိတာမြတ်တယ်မြလည်းပြေဝေကြကံအားလုံးဤညာညာလိုက်ဆိုရအရှင်ဘုရားဘုရားတပည့်တော်တို့သည်ယနေ့ယခုယုလုံအပ်သောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအဆုစုတို့သည်မဲ့ညံဖို့ညံညနေပါကိုညံမောက်ပြုရန်အာကောင်းသောအထောက်အပတ်ဖြစ်ပါစေတည်းဒီကောင်းမှုတို့ဤဖို့ပါကကိုအသက်တင်ရှာရှိမရှိဖြစ်ကုန်သောဘုရားမိဘဘုရားမိဘသုညသင်းတို့အားသုညသင်းတို့အားသာသာ၏သာသာ၏ဘုရားတော်ကုသိုလ်ဘုရား
အမြတ်အမြတ်ရှိတော်မူကြစိတ်နှပြချမ်းသာကြပါစေ။